တရားနာပိဋကများနေတကွာစัจ java လာအနန္တမှာရှိရတဲ့ယူနံမြမတ္တဝါအာလုကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2006ခုနှစ်ဖေဖော်ဝါရီလ2ရက်ရန်ကုန်မြို့စမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိရိမင်္ဂလာလံကံမြင့်ကျောင်းတိုက်အတွင်ကံမြင့်ကျောင်းတိုက်ဝေယဝုဆဖွင့်နေတရားဝဲချင်းမြောက်ဤအဖွဲ့တရားဝဲအလူရှင်များပူးပေါင်းစီစဉ်ဆင်ခြင်ကျင်းပါတယ်ရန်ကုန်မြို့လမ်းမတော်မြို့နယ်14လမ်းအမှတ်8ဥကျော်တိဟမမျက်မျက်တင်တာမောင်ရန်အောင်ဘုံမိသားစုတို့ရဲ့ဓမ္မဒါနတရားအလှူအမတ္တဒါနအမြဲနိဗ္ဗာန်အလှူဓမ္မသဘင်မှာအနှိုင်းမဲ့အဖို့လို့အမည်ပေးထားတဲ့တရားတော်ကိုနဲ့ဓမ္မဒါနတရားအလှူပေးလူမှာဖြစ်ပါလေတရားလူရှင်နေနဲ့တရားလူမပေးလူခင်တရားအလှူခံပုဂ္ဂိုလ်များနေနဲ့တရားလူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှိဥစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့အရဟံဂုဏ်တော်ရဲ့အဓိပ္ပာယ်၃မျိုးတစ်မျိုးကို၃ခေါက်စီညီညီညာညာပွားများလိုက်ကြပါမြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်ပေါင်းများပြုဆိုပြီးဖြစ်တဲ့အတွက်လက်ဥချီထားတာလေးတွေခြားထားပြီးတော့မျက်လုံးလေးတွေမှိတ်မထားပဲဖွင့်ထားပြီးတော့ထိုင်တဲ့ဣရိယာပုဒ်ကိုယ်လေးပုံစံတစ်မျိုးညောင်းရင်ပုံစံတစ်မျိုးပြောင်းပြီးတော့တက်တာတဲ့ဣရိယာပုဒ်နဲ့ချမ်းသာစွာတရားနိုင်နိုင်ကြပါပြီ။ဒီနေ့ဟောမယ့်တရားကောင်းစင်ကဘာလဲလဲ။အနှိုင်းမဲ့အဖို့လောကမှာရှိရှိသည့်များအဖို့အားလုံးထဲမှာတရားတရားဆိုတဲ့အဖို့ဟာအကောင်းဆုံးအဖို့အမြတ်ဆုံးအဖို့ပါတရားတရားအဖို့ထက်ပို့ပြီးတော့ပေါင်းသိမ့်တိုက်ပါလေအာကူတိုက်ပါလေလို့နှိုင်းရှင်စရာအစာထိုးစရာထက်တူပြုစရာတခြားအဖို့လုံးဝမရှိတော့တဲ့အတွက်တရားတရားဟာအနှိုင်းမဲ့အဖို့ဖြစ်ပါလေတရားဆိုတာယုံကြည်မှုပါပဲလောကမှာလောကကြီးရလုပ်ပဲဖြစ်ဖြစ်ဓမ္မကြီးရလုပ်ပဲဖြစ်ဖြစ်ယုံကြည်မှုရှိမှအလုပ်ဖြစ်ပါလေ။ယုံကြည်မှုလို့လည်းပြောလို့ရတယ်၊ယုံကြည်ချက်လို့လည်းပြောလို့ရတယ်ပေါ့။ယုံကြည်ချက်ရှိမှဥတည်ချက်ရှိတယ်၊ဥတည်ချက်ရှိမှလုပ်ငန်းစဉ်ရှိတယ်၊လုပ်ငန်းစဉ်ရှိမှလုပ်ငန်းအထမြောက်ပါလေ။လောကကြီးရမှာပဲဖြစ်ဖြစ်၊ဓမ္မကြီးရမှာပဲဖြစ်ဖြစ်၊ယုံကြည်မှုလို့ခေါ်တဲ့သဒ္ဓါတရားဟာမရှိမဖြစ်အရေးကြီးပါလေ။အဖို့ကတော့တက်ရှိအဖို့ရဲ့တက်မဲ့အဖို့ရဲ့လို့နှစ်မျိုးရှိတာပေါ့။တက်ရှိအဖို့ကတော့သူစိတ်နဲ့သူ၊သူအာယုံနဲ့သူသူအလုံးနဲ့သူသူ့ဘဝနဲ့သူဆိုတော့ဘလောက်ပဲချစ်ပါတယ်ပြောပြောဘလောက်ပဲအားကိုးရပါတယ်ပြောပြောစက္ကမလကိုနဲ့တဘွားမခွာအမြဲပေါင်းသင်းလို့မရပါဘူးသိချစ်ပါတယ်သိအားကိုးရပါတယ်ဆိုရင်ဇနီးမောင်နှံချင်းချင်းတောင်မှအချိန်တိုင်းစက္ကမလပေါင်းသင်းလို့မရပါဘူးစိတ်နဲ့ဖွဲ့စည်းတိဆောက်ထားတာဆိုတော့သူစိတ်လို့ရင်ကိုနာနေမယ်သူစိတ်မလို့ရင်ကိုနာမနေဘူးသူစိတ်ပိုင်ရင်ကိုနာကတ်မယ်သူစိတ်မပိုင်ရင်ကိုနာမကတ်ဘူးပေါ့အစိုးမြတဲ့စိတ်အကြောင်းတစ်စုံတရားကြောင့်ကိုယ်ပေါ်မှာမုန်တီးသွားတယ်၊နာကြည်သွားတယ်၊ကိုယ်နဲ့လုံးဝမပတ်သက်တော့ဘူးဆိုရင်လေပေါင်းသိလို့မရတော့ဘူး။ဒါကြောင့်တက်ရှိအဖို့ကအစင်မြဲပေါင်းသိလို့ထာဝရအားကိုးလို့မရပါဘူး။တက်မဲ့အဖို့ကတော့စိတ်မရှိတဲ့အတွက်သူစိတ်လိုရင်ကိုနာနေမယ်၊သူစိတ်မလိုရင်ကိုနာမနေဘူးဆိုတာမရှိတော့ဘူး။ကိုကသာစိတ်လိုလို့ကိုနာအမြဲတမ်းခေါ်ထားမယ်ဆိုရင်အမြဲပေါင်းသိလို့ရပါတယ်။အဲ့ဒီတမဲ့အဖို့ကလည်းအရာဝတ္ထုအဖို့ရဲ့ဓမ္မသဘာဝအဖို့ရဲ့လို့နှစ်မျိုးရှိပါလေ။အရာဝတ္ထုအဖို့ဆိုတာကသုံးဆွဲလိုက်ရင်လည်းကုန်သွားတယ်။သူတစ်ပါးဖြည့်ဆည်းလိုက်ရင်လည်းကုန်သွားတယ်။
ချိန်ကာလကြာကြာလို့တက်တန်းစီရင်လေကုံသွားတယ်ကိုသိမ့်ပြန်လို့တဲ့အင်ကြီးလေးတစ်ထည်အမြဲတမ်းဝဲကြာတော့ချွေးလေးကြီးနဲ့ဟောင်းလန်းဆွေးမြေးပြီးတော့ပျက်စီးသွားတာပဲဒါမှမဟုတ်သူတော်ဘာခိုးယူသွားတယ်ဆိုရင်လေဆက်ဝတ်လို့မရတော့ဘူးရိုးရိုးတေးလေးသုံးဆွဲပါရဲ့ဓမ္မမဟုတ်မသုံးဆွဲရဲ့လို့ဒီလိုတဲ့ထည့်သိမ့်ထားပါရဲ့သူတော်ဘာကလည်းမခိုးယူပါဘူးဒါပေမဲ့အချိန်ကာလကြာကြာလို့တက်တန်းစီရင်တော့သူ့အလိုလျောက်ဟောင်းလန်းဆွေးမြေးပျက်စီးပြီးတော့ကုန်သွားမှာပါပဲဒါကြောင့်အရာဝတ္ထုဆိုတဲ့ဓမ္မသဘာဝအရာဝတ္ထုလို့ခေါ်တယ်တက်မဲ့အဖို့ဟာလည်းအစဉ်အမြဲပေါင်းတဲ့လို့မရပြန်ဘူးရိုးရိုးတေးလေးသုံးဆွဲလို့ဒီတဘဝလုံးမပျက်စီးဘူးပဲထားအောင်တော့နောက်ဘဝအထိဆက်သုံးလို့မရပါဘူးဓမ္မသဘာဝလို့ခေါ်တဲ့တမဲ့ဘောကတော့သုံးဆွေးလေးတူဝါလေးလေးဖြစ်တယ်ဘယ်သူမှလည်းလူကြီးဖြစ်စီးပြလို့မရဘူးတန်တရားမဆုံးမချင်းနိဗ္ဗာန်မရောက်မချင်းတက်တန်းစီတယ်လို့လည်းမရှိဘူးဓမ္မသဘာဝခေါ်တဲ့ကမကောင်းတဲ့ဓမ္မသဘာဝနေနဲ့ဒေါသကိုကြည်နိုင်ပေါ့ကိုယ်စိတ်မှဒေါသကိုအဖို့ဖြစ်နေပေါင်းတင်ထားတယ်အကြောင်းတစုံတရားဖြစ်ပြတစုံတရားနဲ့ကြုံတဲ့အခါအဲ့ဒီဒေါသလေးထုတ်သုံးလိုက်တယ်။ကာယကံနဲ့ထုတ်သုံးသူတစ်ပါးစိတ်ဆင်းမဲ့အလုလုသူတစ်ပါးအကျိုးပျက်စီးမဲ့အလုလုဝစီကံနဲ့ထုတ်သုံးသူတစ်ပါးစိတ်ဆင်းမဲ့စကားပြောသူတစ်ပါးအကျိုးပျက်စီးမဲ့စကားပြောမနောကံနဲ့ထုတ်သုံးသူတစ်ပါးစိတ်ဆင်းမဲ့အတွေ့အကြံဉာဏ်သူတစ်ပါးအကျိုးပျက်စီးမဲ့အတွေ့အကြံဉာဏ်ကိုယ့်ရဲ့ဒေါသလေးကိုကာယကံဝစီကံမနောကံမြောက်ထုတ်သုံးလိုက်လို့ရှိရင်အဲ့ဒီဒေါသဟာရောပါမသွားတဲ့အပြင်တူဝါလာပါလေမကောင်းတဲ့ဓမ္မသဘာဝကလည်းသုံးဆွဲနေတူဝါနေပဲ။ကောင်းတဲ့ဓမ္မသဘာဝနဲ့ကြည့်မယ်ဆိုရင်လေဒေါသရဲ့ဆန့်ကျင်မဲ့မေတ္တာကိုယ်နှလုံးသားထဲမှာမေတ္တာလေးကိုဖော်ရှင်းနဲ့ပေါင်းတင်ထားတယ်။အကြောင်းတစုံတရားဖြစ်ပြတစုံတရားပုဂ္ဂိုလ်တစုံတရားနဲ့တွေ့တဲ့အခါအဲ့ဒီမေတ္တာဓာတ်လေးထုတ်သုံးလိုက်တယ်။ကာယကံနဲ့ထုတ်သုံးသူတစ်ပါးစိတ်ချမ်းသာမဲ့အလုလုတယ်သူတစ်ပါးအကျိုးရှိမဲ့အလုလုတယ်။ဝစီကံနဲ့ထုတ်သုံးသူတစ်ပါးစိတ်ချမ်းသာမဲ့စကားပြောတယ်သူတစ်ပါးအကျိုးရှိမဲ့စကားပြောတယ်။မနောကံနဲ့ထုတ်သုံးသူတော်ဘာစိတ်ချမ်းသာမဲ့အကြံကြံနေသူတော်ဘာအကျိုးရှိမဲ့အကြံကြံနေကာကံမြဝစီကံမြမနောကံမြမေတ္တာဓာတ်လေးထုတ်သုံးလိုက်လို့ရှိရင်ကိုယ်နှလုံးသားထဲမှာရှိပြီးသားမေတ္တာဓာတ်ဟာလျော့ပါမသွားတဲ့အပြင်တူဝါလာပါလေဒါကြောင့်ဓမ္မသဘာဝလို့ခေါ်တဲ့တမဲ့ဘောဟာသုံးဆွဲလေတူဝါလေပဲကိုယ်နှလုံးသားထဲကမေတ္တာဓာတ်ကိုသူတော်ဘာလူလူဖြည့်ဆည်းပြလို့လေမရပါဘူးမိလောင်လို့လည်းမရဘူးရေညှောလို့လည်းမရပါဘူးကိုယ့်ရဲ့နှလုံးသားထဲမှာရှိတဲ့မေတ္တာဓာတ်အဲ့ဒီမေတ္တာဓာတ်ကိုခြေခံပြီးတော့ဖြစ်နေတဲ့ကုသိုလ်ကောင်းမှုဟာလေနိဗ္ဗာန်ကိုဥတည်ပြီးတော့သာပြုထားမယ်ဆိုရင်နိဗ္ဗာန်မရောက်မချင်းတန်တရားမဆုံးမချင်းတတ္တံကုန်နေရလို့မရှိတော့ဘူး။ဒါကြောင့်ဓမ္မသဘာဝလို့ခေါ်တဲ့တမဲ့အဖို့ဟာသုံးဆွဲလေတဝါလေးလေးဖြစ်တယ်။သူတော်ဘာဖြည့်ဆည်းပြလို့လည်းမရဘူး။တန်တရားမဆုံးမချင်းနိဗ္ဗာန်မရောက်မချင်းလေတတ္တံမကုန်ဆုံးတော့ဘူး။ဒါကြောင့်ဓမ္မသဘာဝလို့ခေါ်တဲ့တမဲ့အဖို့ဒီသားနဲ့အစဉ်အမြဲပေါင်းတင်တိုက်တဲ့ထာဝရအာဟုတိုက်တဲ့အကောင်းဆုံးအမြတ်ဆုံးအနှိုင်းမဲ့အဖို့ဖြစ်ပါလေ။အကောင်းဆုံးအမြတ်ဆုံးအဖို့ဖြစ်ပါလေ။အဲ့ဒီအကောင်းဆုံးအမြတ်ဆုံးမှလို့ဆိုရတဲ့ဓမ္မသဘာဝသူတော်ကောင်းတဲ့တမဲ့အဖို့ဒီအများကြီးတွေမှလည်းတရားတရားဆိုတဲ့အဖို့ဟာအကောင်းတကအကောင်းဆုံးပဲ။အမြတ်တကအမြတ်ဆုံးပဲ။ဘာလို့လဲဆိုတော့တရားတရားကိုပေါင်းသင်လိုက်လို့ရှိရင်တခြားတခြားသောသူတော်ကောင်းဓာတ်တွေအကုန်လုံးကိုပေါင်းသင်ပြီးသားဖြစ်သွားလို့လောကမှာအုပ်စုနေတဲ့မိတ်ဆွေရဲ့အုပ်စုတောင်းတဲ့မိတ်ဆွေရဲ့မိတ်ဆွေနှစ်ယောက်ရှိသေးကိုဘဝတိုးတက်လန်းအတွက်တရားရောက်ကိုပဲရွေးချယ်ပြီးတော့ပေါင်းသင်ရမယ်ဆိုရင်အုပ်စုတောင်းတဲ့မိတ်ဆွေကိုပဲရွေးချယ်ပြီးတော့ပေါင်းသင်ကြမှာပဲအုပ်စုတောင်းတဲ့မိတ်ဆွေရွေးချယ်ပြီးတော့ပေါင်းသင်ထားတဲ့ဆိုရင်ကိုယ်မှာအခက်အခဲလေးတစုံတရာတွေ့အဲ့ဒီမိတ်ဆွေကိုအကူကြီးလှမ်းတောင်းလိုက်တကယ်ကြီးငါမှဘာခက်ခဲလေးကြုံနေလို့ဟိုဘာမှမပုန်နဲ့ဘာမှမပုန်နဲ့အဲ့ဒီခက်ခဲနဲ့ပတ်သက်လို့ရှင်းရှင်းပြမယ်မားမေဆွေဘာသူရှိတယ်သူစီငါလှမ်းပြီးတော့အကြောင်းကြားပေးလိုက်မယ်ကိုယ့်ရဲ့ခက်ခဲလေးအဆင်ပြေသွားတာပေါ့ကို့မှာလိုအပ်ချက်တွေတခုရှိတယ်တကယ်ကြီးအကူကြီးပါအောင်ငါမှဒီကိစ္စလေးဆောင်ရွက်ဆရာရှိလို့ဟိုတကယ်ကြီးဘာမှမပုန်နဲ့ဘာမှမပုန်နဲ့ဒီကိစ္စကိုအဆင်ပြေအောင်လုပ်ပေးနေတဲ့ငါမေဆွေဘာသူရှိတယ်ငါဖုန်းလမ်းဆက်ပေးလိုက်မယ်ငါလှမ်းငါလက်မှတ်ထိုးပေးလိုက်မယ်အဲ့လိုကိုညီလိုက်တာကိုယ့်ရဲ့လိုအပ်ချက်ပြည့်စုံသွားတာပါပဲအခက်ခဲဖြေရှင်းပေးမယ်မိတ်ဆွေလည်းကိုမိတ်ဆွေစီမှာရှိတယ်လိုအပ်ချက်တွေဖြည့်ဆည်းကူညီပေးမယ်မိတ်ဆွေလည်းကိုမိတ်ဆွေစီမှာရှိတယ်အုပ်စုတောင်းတဲ့မိတ်ဆွေမျက်နှာများတဲ့မိတ်ဆွေမျက်နှာကြီးတဲ့မိတ်ဆွေအတိုင်းဝိုင်းတောင်းတင်းတဲ့မိတ်ဆွေတယောက်ပေါင်းသင်းလိုက်လို့ရှိရင်ကိုဘာအခက်ခဲပဲရှိရှိဘာကူညီပဲလိုလိုသူ့ပြောလိုက်ရင်လည်းအကုန်လုံးအဆင်ပြေသွားပါတယ်တရားတရားဟာလည်းအုပ်စုတောင်းတဲ့မိတ်ဆွေ
အတိုင်းဝိုင်းညားတဲ့မိတ်ဆွေမျက်နှာကြီးတဲ့မိတ်ဆွေဆိုတော့တရားတရားလေးတစ်ခုပေါင်းသင်းလိုက်တယ်ဆိုရင်လေတခြားတခြားသောသူတော်ကောင်းဓာတ်တွေအကုန်လုံးကိုပေါင်းသင်းပြီးသားဖြစ်သွားတယ်။ဒါကြောင့်တရားတရားဆိုတဲ့ဓမ္မသဘာဝအဖို့ဟာအကောင်းဆုံးအဖို့အမြတ်ဆုံးအဖို့အနှိုင်းမဲ့အဖို့တရားဆိုတာကယုံကြည်မှုယုံကြည်ချက်ပေါ့တရားကိုယုံကြည်မှုယုံကြည်ချက်လို့ရိုးရိုးလေးဘာသာပြန်လိုက်တယ်ဆိုရင်ကိုပဲလောကရေးရမှာရောဓမ္မရေးရမှာရောအရေးရအသီးသီးမှာနေပေအသီးသီးမှာကြဲကြဲပြန့်ပြန့်အသုံးချလို့ရပါတယ်ကုသိုလ်နေပေတရားဓမ္မနေပေတသက်လေးနဲ့နေပေပြောမယ်ဆိုရင်တော့တတ္တဆိုတာယုံကြည်မှုယုံကြည်ဆိုတဲ့စကလုံးလေးနှလုံးမှာယုံရဲ့ကြည်ရဲ့လို့နှစ်ခုပါတယ်အဲ့ဒါလေးကိုယုံကလုံးကြည်ကလုံးခွဲလိုက်လို့ရှိရင်ယုံတရားရဲ့ကြည်တရားရဲ့လို့တရားနှစ်မျိုးထွက်လာပါတယ်တရားကနှမျိုးကွဲပြားနေတာတော့မဟုတ်ဘူးတရားရဲ့လုံမန်းဆောင်တာတရားရဲ့သဘောတဘာဝတရားရဲ့အစွန်းတတိကနှမျိုးကွဲပြားနေတာတရားတစ်ခုတည်းကပဲယုံတဲ့အလုပ်လေးလုပ်တယ်ကြည်တဲ့အလုပ်လေးလုပ်တယ်ပေါ့ယုံတရားလေးကယုံတင်ယုံထိုက်တဲ့ဘုရားတရားတန်ခါယေနမြတ်သုံးပါးရဲ့ဂုံကျေးဇူးကံနဲ့ကံရဲ့အကျိုးရှိဘဝနောက်ဘဝကိုယုံပါလေကြည်တရားလေးကစိတ်ကိုကိလေသာအနောက်ကျူတွေကင်းရှင်းပြီးတော့ကြည်လင်အောင်ပြုလုပ်ပေးပါတယ်ယုံတရားကယုံနေယုံထိုက်တဲ့အရာတွေကိုယုံနေသူကြည်တတ်တဲ့ယုံလားဆိုတော့မဟုတ်ဘူးပညာအဖို့ရဲ့အကူအညီနဲ့ယုံတာပါယုံတရားဟာတယောက်တည်းစာမကျက်တတ်တဲ့တငယ်ချင်းနဲ့တယောက်တည်းစာမကျက်တတ်တဲ့ကျောင်းသားနဲ့တူတယ်တချို့ကျောင်းသားတွေကကိုတယောက်တည်းစာကြည့်ကိုတယောက်တည်းစာကျက်ကိုတယောက်တည်းစာကျက်ယုံတဲ့စာရင်းနားလေသဘောပေါက်တယ်စာရင်းရသွားတယ်စာရင်းမှတ်မိသွားတယ်စာရင်းပိုင်နိုင်သွားတယ်တချို့ကြောင့်တရားကြတော့ကိုတယောက်ထဲစာမကျက်တတ်ဘူးစာတို့တဲ့တငယ်ချင်းတယောက်ကိုနှမ်းခေါ်တငယ်ချင်းတယောက်ရဲ့အကူအညီနဲ့တငယ်ချင်းကရှင်းပြတငယ်ချင်းကပြောပြတော့မှစာတွေကအကြောင်းအရာတွေနားလေသဘောပေါက်တယ်စာတွေမှတ်မိသွားတယ်စာတွေရသွားတယ်တတယုံတရားလေးကလည်းသူတယောက်ထဲစာမကျက်တတ်ဘူးပညာဆိုတဲ့အဖော်လေးနှမ်းနှမ်းခေါ်ပြီးတော့မှစာကျက်တယ်ပညာကြီးချစ်ဆုံးတငယ်ချင်းတွေဆိုတော့ခေါ်တဲ့ခါပညာကြီးတော့မခေါ်တော့ပါဘူးညာလေးကြီးပေါ့ညာလေးကြီးယရဏသုံးပါးကအာကုရအစ်စ်လို့ဆိုပါလား။ဘာကြောင့်အာကုရတာလဲ။ဘလို့အာကုရတာလဲ။ကံနဲ့ကံရဲ့အကျိုးဆိုပါလား။ကံနဲ့ကံရဲ့ရုပ်ဆရာဘလို့လဲ။ဘလို့တွေအကျိုးပေးနေကြတာလဲ။ရှေးဘဝနောက်ဘဝရှိတယ်ဆိုပါလား။တကယ်ဟုတ်ရဲ့လား။စသည်အားဖြင့်ပညာဖော်လေးကိုမေးတာပေါ့။အဲ့ဒီကြတော့ပညာကလည်းပဲချက်ဆုံးတဲ့ငယ်ချင်းလေးဆိုတော့ယုံလေးကြီး။ဖះဆိုတာကဘာကိုခေါ်တယ်တရားဆိုတာကဘာကိုခေါ်တယ်စသည်အားဖြင့်ဘုရားတရားတန်ခါယနေ့မြတ်သူမှာဘာကြောင့်အာကိုရတယ်ဘလို့အာကိုရတယ်အသေးစိတ်ရှင်းပြတာပေါ့တတိတမျိုးမယိုးရအောင်ရှင်းပြတာပေါ့ပညာဆိုတဲ့အဖို့ပညာဆိုတဲ့စာကျက်ဖို့တငယ်ချင်းတွေကရှင်းပြတော့မှယုံတရားလေးကဩဟုတ်လားဩဟုတ်တာပေါ့ဩဟုတ်တယ်နော်သူကယုံတော့တာလीပညာရဲ့အကူအညီမပါဘဲနဲ့စစ်မှန်တဲ့တရားတရားဆိုတာလုံးဝမဖြစ်နိုင်ပါဘူးပညာရဲ့ဟောပညာရဲ့အကူအညီပညာရဲ့ရှင်းပြမှုကမပါဘူးဆိုရင်မျက်ကန်းယုံကြည်မှုပဲဖြစ်သွားမှာပဲဖခင်ကြီးအတန်ခါရှင်နာသုံးပါးကိုအားကိုးရတယ်ဖခင်ကိုရှစ်ခိုးလိုက်ယုံဖခင်စီသွားဆူတောင်းလိုက်ယုံဝတ်ပြုလိုက်ယုံဖခင်ရှိသွားကိုယ့်အဖြစ်တွေဝင်ချတောင်းပန်လိုက်ယုံနဲ့အဲ့ဒီဖခင်ကကိုယ့်ကိုကယ်တင်မှာမို့ကယ်တင်ရှင်အဖြစ်နဲ့အားကိုးတာမဟုတ်ပါဘူးအဲ့ဒီလိုလေကယ်တင်နိုင်ရထုံးစံမရှိပါဘူးမြတ်စွာဘုရားဆိုတာကဘုရားရှင်ဆိုတာကတိစရာအလုံးအကုန်စင်တိမြင့်နဲ့ပို့ဘူးတိစရာအလုံးအကုန်စင်တိမြင့်တဲ့အတွက်ဘယ်လန်းကတော့ရင်ဘယ်စခန်းရောက်မယ်ဘယ်လန်းကတော့ရင်တော့ဘယ်ပန်းနဲ့ရောက်မယ်ဆိုတာသိတယ်ဘယ်လန်းကတော့ရင်ကောင်းတဲ့ပန်းနဲ့ရောက်မယ်ဘယ်လန်းကတော့ရင်ဆိုးတဲ့ပန်းနဲ့ရောက်မယ်လမ်းကောင်းလမ်းဆိုးကိုခွဲခြားပြီးတော့သိမြင်တယ်သိမြင်တဲ့အတိုင်းလည်းပဲတတ္တဝဝိနည်းရတွေကိုဘယ်လန်းကတော့လမ်းကောင်းဘယ်လန်းကတော့လမ်းဆိုးလို့ခွဲခြားညွှန်ပြပေးပါတယ်ဘုရားရှင်ကိုအားမြတ်စွာဘုရားရှင်ကိုအားကိုးတယ်ဆိုတာလမ်းညွန်ပုဂ္ဂိုလ်ရှင်နဲ့အားကိုးရတာတရားတော်ကိုအားကိုးတယ်ဆိုတာကလမ်းရှင်နဲ့အားကိုးရတာကိုရှက်ရမယ်လမ်းရှင်နဲ့အားကိုးရတာတန်ခါဆိုတာကလမ်းသွားပေါ်လမ်းသွားပဲရှင်နဲ့အားကိုးရတာကိုယ်တိုင်လည်းမြတ်စွာဘုရားညွှန်ပြထားတဲ့လမ်းကိုရှောင်နေတယ်အဲ့ဒီလမ်းရှောင်နေတဲ့တခြားသောပုဂ္ဂိုလ်တွေကိုလည်းအတုလက်တွဲပြီးတော့ခေါ်ပါတယ်ဘုရားဆိုတာလမ်းညွှန်ပုဂ္ဂိုလ်တရားဆိုတာလမ်းတန်ခါဆိုတာလမ်းသွားပေါ့အရိယာရှင်မြတ်တွေယဟန္တာရှင်မြတ်တွေကြတော့လမ်းဆုံးပန်းနဲ့ရောက်ပြီးပြီပေါ့လ
လမ်းဆုံးပါတဲ့ရောက်ပြီးကမှနောက်ပြန်လှည့်လာပြီးတော့လာကြလာကြရှေ့မှာစခန်းကဘလို့သားရတယ်ရှေ့မှာပန်းနိုင်ကဘလို့ကောင်းတယ်ဘလို့မြင့်မြတ်တယ်ဘလို့ကြီးကျယ်ခမ်းနားတယ်နဲ့သူရောက်ပြီးတာပန်းနိုင်ရဲ့ကောင်းကျိုးချမ်းသာတွေကိုပြောပြောပြပြီးတော့လက်တွဲခေါ်ရတာဒီလမ်းကိုဆုံးတဲ့ကိုကိုယ်နဲ့ရှောက်ပြီးသားဆိုတော့ဘယ်နေရာရောက်တော့ဘလို့ခက်ခဲလေးတွေတွေ့မယ်ဆိုတာလေညွှန်ပြပေးနိုင်တာပေါ့ဘယ်လမ်းကသွားရောက်ပို့ပြီးတော့လမ်းဖုံတယ်ဆိုတာလေညွှန်ပြပေးနိုင်တာပေါ့ပုထုဇဉ်တန်ဃာတွေကြတော့လမ်းဆုံးမနိုင်မရောက်သေးဘူးမရောက်သေးပေမဲ့မြတ်စွာဘုရားညွှန်ပြထားတဲ့မြတ်စွာဘုရားဆွဲပြပေးတဲ့လမ်းညွန်မြေပုံကြီးကင်ကြည့်ပြီးတော့လမ်းဆုံးမနိုင်ရမှုတဲ့ဘယ်လမ်းကနေသွားမယ်ဘယ်နေရာလို့ရှိနေဘလို့ခက်ခဲလေးတွေပြတ်တတ်တယ်ဘလို့ဖြည့်ရှင်းရမယ်ဘယ်လမ်းကသွားရင်တော့ပို့ပြီးတော့ตายရတယ်လမ်းဖုံတယ်လမ်းသွားလို့ကိုယ်အဆင်ပြေတယ်လမ်းသွားတာညောင်းလို့ပင်ပန်းလို့အားလျှော့နေတဲ့အားလျှော့နေတဲ့လူတွေကိုလည်းအားမလျှော့နဲ့ရလူပြီကျူစားတက်ပါနီပေါ့အဲ့တော့အားမလျှော့နဲ့အားမလျှော့နဲ့တို့လည်းပဲဒီလိုပဲသွားနေကြတာပဲအတူတူသွားကြတာပေါ့ဖေးမခေါ်တယ်လေကိုကြီးဖေးမလက်တွဲပြီးတော့ခေါ်ကြတယ်လမ်းသွားဖို့ဒီပါမြတ်စွာဘုရားပေးထားတဲ့လမ်းညွန်မြေပုံကြီးကင်ပြီးတော့လက်တွဲခေါ်တာဆိုတော့လမ်းမစရာလေအကြောင်းမရှိပါဘူးတနည်းအားဖြင့်ပြောမယ်ဆိုတော့မြတ်စွာဘုရားရှင်ဆိုတာကဆရာဝန်ကြီးဖြစ်နေအားကိုးရတာတရားဆိုတာကစေဖြစ်နေအားကိုးရတာတန်ခါဆိုတာကလက်ထောက်ဆရာဝန်သူနာပြုပုဂ္ဂိုလ်စေအကုလုံသားအဖြစ်နေအားကိုးရတာပါကိုမအနာယောဂဆွဲကပ်လာပြီဆိုရင်ဆရာဝန်စီသွားပြီးတော့ကြာရတယ်ဆရာဝန်စီကြတော့ဆရာဝန်ကစမ်းသပ်စစ်ဆေးဘာယောဂပဲဘာအနာပဲဒီအနာဒီယောဂကြောက်ဖို့တွေဘာစီတောင်းရမယ်ဘာစီလိမ့်ရမယ်စသည်အချင်းအသုံးပြုရမယ့်ဆေးကိုညွှန်ပြပေးပါတယ်တရားဆိုတာကဆေးဖြစ်နေအားကိုးရတာတန်ခါဆိုတာကအဲ့ဒီဆေးပေးတယ်လက်ထောက်ဆရာဝန်သူနာပြုပုဂ္ဂိုလ်ဆေးအကူလုပ်သားဖြစ်နေအားကိုးရတာပါဖျံတဲ့တန်ခါရေနဲ့မြတ်မရမတဘာအာကုရာမရှိမိမိမတဘာအာကုရာမရှိစကားနှစ်ရက်ရှိပါလေဖျံတဲ့တန်ခါရေနဲ့မြတ်မရမတဘာအာကုရာမရှိဆိုရင်ကိုကအာမကူရတော့မလို့ရှင်နေတယ်ကိုသာလင်းအာကုရာကိုမတဘာအာကုရာမရှိဆိုရင်လေဖျံတဲ့တန်ခါရေနဲ့မြတ်မကအာကုရာမဟုတ်တယ်လို့ဖြစ်နေပါတယ်ဖျားဆိုတာလမ်းညွန်ပုဂ္ဂိုလ်တရားဆိုတာလမ်းတန်ခါဆိုတာလမ်းသွားဖို့လို့သိရင်လမ်းဆုံးဘက်တရောက်ဖို့ကိုကိုယ်တိုင်းပဲရှောက်ရမှာပဲလမ်းညွန်လည်းရှိတယ်လမ်းလည်းရှိတယ်လမ်းသွားဖို့လည်းရှိတယ်ကိုမရှောက်ခဲနဲ့ရောက်နိုင်မှာမလားမရောက်နိုင်ဘူးကိုယ်သာလင်းအားကိုးရဆိုတာကလမ်းဆုံးဘက်တရောက်ဖို့လမ်းပေါ်မှာကိုကိုယ်တိုင်းရှောက်ရမှာမို့လို့ကိုယ်သာအားကိုးရလို့ပြောတာလမ်းဆုံးဘက်ကိုသူများကရှောက်ပေးရုံနဲ့မရောက်နိုင်ဘူးကိုကိုယ်တိုင်းရှောက်မှရောက်မယ်လို့ဆိုလိုတာဒါမဲ့ကိုလျှောက်ချင်ရမ်းလျှောက်နေလို့မဖြစ်ဘူးလမ်းညွန်ရှိရမယ်လမ်းရှိရမယ်လမ်းသွားဖို့ပုဂ္ဂိုလ်ကြီးခရီးဝော်ကြီးရှိရမယ်ကိုမနာယောဂဆွဲကလာတယ်ကိုသာလင်းအားကိုးရဆိုပြီးတော့ကိုဘာသာကိုတောက်ချင်တဲ့စိတ်ရမ်းတမ်းတောက်လို့မဖြစ်နိုင်ပါဘူးကိုနာယောဂဘာနာယောဂလဲဆိုတာသိဖို့ဆရာဝန်ပြရမယ်ကိုနာယောဂပျောက်စင်နေတဲ့စိတ်လည်းသိရမယ်ဆင်းပေးတဲ့ဆေးအကူလို့သားလည်းရှိရမယ်ဖရာတိတော်ဆရာဝန်ကြီးမရှိတဲ့ချိန်ကျတော့လက်ထောက်ဆရာဝန်ကိုပဲအားကိုးရတာပေါ့မြတ်စွာဘုရားရှင်တိတော်ဆရာဝန်ကြီးကပြိဋိဘံဆံသွားပြီဆိုတော့လက်ထောက်ဆရာဝန်ဖြစ်တဲ့တန်ဃာတော်တွေကပဲစမ်းသပ်ဆစ်ဆေးပြီးတော့ဆေးပေးနေကြရတာပါဒါပေမဲ့ယောဂကြောက်ဖို့တော့ဆေးကိုကိုယ်တိုင်းတောက်မှရပါတယ်အနာယောဂကြောက်ဖို့တဲ့ဆေးကိုကိုယ်တိုင်းတောက်တယ်ဆိုတာကိုသာလင်းအားကိုးရလို့ပြောတာကိုယ်မဆွဲကနေတဲ့အနာယောဂကြောက်ဖို့တဲ့သူတော်ဘက်ကဆရာဝန်ပေးတဲ့ဆေးကူတော့ပြီလို့ရပါမလားမရဘူးဒါဆိုရင်ယနာသုံးပါးသာလင်အာကုရာဆိုတာနဲ့ကိုသာလင်အာကုရာဆိုတာနဲ့စကားနှစ်ရက်မဆန့်ကျင်ပါဘူးယနာသုံးပါးဆိုတာကပြင်ပအာကုရာဖြစ်နေအာကုရာကိုကတော့အတွင်အာကုရာဖြစ်နေအာကုရာအဲ့ဒီတော့ညပညာဆိုတဲ့ဟောလေးကယနာသုံးပါးဘာကြောင့်အာကုရာလဲဘလို့အာကုရာလဲအကျင့်ချက်ရှင်းကြတာပေါ့ဒီမှာတော့သိအကျင့်မချေတော့ဘူးအဲ့တော့မှယုံလေးကဩဟုတ်သားပဲညာလေးပြောတာသိမှန်နေယုံသွားတာပေါ့ကံနဲ့ကံရဲ့ကြိုးလေးရှင်းပြပါဦးညာလေးရဲ့ဆိုတော့ဩကံဆိုတာအလုပ်ဆိုတာကံဩဒါတော့သဘောပေါက်တာပေါ့ညာလေးရဲ့ဒါပေမဲ့ကံနဲ့ကံရဲ့ကြိုးသိချင်နားလည်အောင်ရှင်းပြပါဦးဟုတ်တယ်ကံဆိုတာအလုပ်ဆိုတာကံဆိုတာကအပြောအချင်းပြောတာကံနဲ့ကံရဲ့ကြိုးဆိုတဲ့စကားရမှာတကယ်အတွင်းသဘောအချင်းကတော့မျက်စိနဲ့မြင်တွေ့နေတဲ့လှုပ်လှုပ်ရှားရှားကိုယ်မူယာနှုတ်မူယာစိတ်မူယာလေးတွေကိုကံလို့ခေါ်တာမဟုတ်ဘူးအပြောအဖြစ်တော့မျက်စိနဲ့မြင်တွေ့နေတဲ့အလုတ်ကိုကံလို့ခေါ်တာပေါ့ခုတရားဟောတယ်တရားဟောတဲ့အလုတ်ကကံပေါ့
တရားထိုင်နာနေကြတယ်တရားနာတဲ့အလုတ်ကကံပေါ့ဒါကအပြောအဖြစ်တော့အဲ့ဒီအလုတ်တွေဟာကံပဲတကယ်အတွင်းသဘောအချင်းကတော့အလုတ်ကကံမဟုတ်သေးဘူးကိုယ်နဲ့လုပ်သမျှအလုတ်နှုတ်နဲ့ပြောသမျှအလုတ်စိတ်နဲ့ကြံသမျှအလုတ်အလုတ်တိုင်းရဲ့နောက်ွယ်မှာအဲ့ဒီအလုတ်ထမ်းမြောက်အောင်မြင်အောင်စိတ်စော်တိုက်တွန်းပေးနေတယ်ကြောင်းကြစိုက်ပေးနေတဲ့စေတနာဓာတ်လေးရှိနေအဲ့ဒီစေတနာဓာတ်လေးကမှကံအလုတ်ရဲ့နောက်ွယ်မှာရှိတဲ့စေတနာကမှကံအဲ့ဒီစေတနာတောင်မှတကယ်ကံအစစ်မဟုတ်သေးញံဘူးအဲ့ဒီစေတနာထဲမှာရှိတဲ့အကျိုးပေးစေနိုင်တဲ့တတ္တိလေးကမှကံစေတနာဆိုတာကလည်းနန္တရားဖြစ်ပြီးပြတ်သွားတာပဲစေတနာရဲ့ဒီရှင်တွေ့ဖြစ်နေတဲ့စိတ်စေတသိက်တွေစိတ်တစားယုတ်တွေအခြားသောယုတ်တရားတွေယုတ်တရားနန္တရားမှသာမြတ်ဖြစ်ပြီးပြည့်ဖြစ်ပြီးပြည့်စက္ကမလဖြစ်ပြီးပြည့်နေတာပါပဲစေတနာဟာကံလို့ဆိုလိုက်ရင်စေတနာလေးဖြစ်ပြီးပြည့်သွားတော့ဘာများသွားအကျိုးပေးအောင်မလဲဖြစ်ပြီးပြည့်သွားမှရှိတော့ဆိုတော့ကျိုးပေးစရာမကြံတော့ဘူးပေါ့အဲ့ဒီစေတနာထဲမှာကျိုးပေးစရာနဲ့တတ္တိလေးရှိတယ်အဲ့ဒီတဏှိလေးတွေကိုနောက်နောက်ထပ်ဖြစ်လာတဲ့စေတနာတွေနောက်နောက်ထပ်ဖြစ်လာတဲ့နံတရားတွေစီလက်ဆင့်ကံပေးလိုက်တယ်လက်ဆက်ကံပြေးတိုင်းမှာစတာထွက်တဲ့လူကအနံလေးကံပြီးတော့ပြီးနောက်တစ်ယောက်နဲ့လည်းတွေ့ရောအဲ့ဒီအနံလေးနောက်တစ်ယောက်ကိုလက်ဆင့်ကံပေးအဲ့ဒီနောက်တစ်ယောက်ကအလံကံပြီးတော့ဆက်ပြီးနောက်တစ်ယောက်နဲ့ထပ်တွေ့တခြားနောက်တစ်ယောက်နဲ့တွေ့တခြားနောက်တစ်ယောက်စီအဲ့ဒီအလံလေးလက်ဆင့်ကံပေးလိုက်အဲ့ဒီတခြားနောက်တစ်ယောက်ကလည်းအလံကံပြီးတော့တခြားနောက်တစ်ယောက်စီပြေးပြီးတော့တွေ့တာနဲ့လက်ဆင့်ကံပေးအဲ့ဒီလိုနဲ့တစ်ဆင့်တစ်ဆင့်အလံကိုလက်ဆင့်ကံကံပြီးတော့ပြေးရရကနောက်ဆုံးအလံကြိုင်တဲ့သူကပန်းဝင်သွားတာပါအဲ့ဒီလိုပါပဲရှိရှိသောစေတနာတွေကဖြစ်ပြီးပြက်သွားတာပဲဒါပေမဲ့ပြက်သွားတဲ့စေတနာရဲ့အတွင်းထဲကအကျိုးပေးစေနိုင်တဲ့ဓာတ်တတိလေးတည်ဟူသောအလံကိုနောက်စေတနာတွေနောက်နန္တရားတွေစီမှာလက်ဆင့်ကံပေးလိုက်တယ်အဲ့ဒီလိုလက်ဆင့်ကံပေးလိုက်တော့ရှေ့ကစေတနာတွေဖြစ်ပြီးပြက်သွားပြီမယ်အကျိုးပေးစေနိုင်တဲ့တတိလေးကပျောက်သွားရဲ့လားမပျောက်တော့ဘူးတတိလေးကလက်ဆင့်ကံကျိုးပေးစေတဲ့တတိတိကောအလံလေးကိုနောက်နောက်စေတနာအပြည့်အစုံတွေနောက်နောက်နန္တရအပြည့်အစုံတွေကလက်ဆင့်ကံပယ်ဆောင်သွားတာဆိုတော့နိဗ္ဗာန်မရောက်မချင်းတန်တရာမဆုံးမချင်းတတိတိမကုန်တော့ပါဘူးနိဗ္ဗာန်ကိုဥတီထားမယ်တန်တရာလွတ်မြောက်ဖို့အတွက်ဥတီထားမယ်ဆိုရင်ပေါ့အလုဟာကံအပြောအဖြစ်မှန်းနေဒီတဲ့နည်းနည်းလေးထပ်ပြီးတော့နှိုက်ကြည့်လိုက်မယ်ဆိုရင်တော့အလုရဲ့နောက်ွယ်မှာရှိတဲ့စေတနာလေးကကံဒီတဲ့အသေးစိတ်လိုက်မယ်ဆိုရင်တော့အတွင်းကြကြကြည်လိုက်မယ်ဆိုရင်တော့အဲ့ဒီစေတနာထဲမှာရှိနေတဲ့စေတနာထဲမှာကိင်းဝတ်နေတဲ့အကျိုးပေးစေနိုင်တဲ့တတိလေးကကံအဲ့ဒီတတိလေးကနောက်နောက်နန္တရားတွေစီမှာကိင်းဝတ်ကပ်ပါသွားပါလေအဲ့ဒီကိင်းဝတ်ကပ်ပါသွားတဲ့တတိလေးကပဲကောင်းတဲ့တတိဆိုရင်ကောင်းတဲ့အကျိုးပေးမယ်ဆိုးတဲ့တတိဆိုရင်ဆိုးတဲ့အကျိုးပေးမယ်ကံနဲ့ကံရဲ့အကျိုးအဲ့ဒီလိုအလုံးလုံးနေကြတာပါကံနဲ့ကံတို့ရှိတယ်ဆိုတာကိုလည်းတရားဝါးတွေတယောက်နဲ့တယောက်ကျူးပြီးမတူတာကိုကြည့်ပြီးတော့သိနိုင်တယ်ယူလေးရဲ့ယူလေးတယောက်နဲ့တယောက်ကျူးပြီးမတူကြဘူးမဟုတ်လားစီဝါဥစ္စာညာရုအာနာစားတဲ့ကျူးပြီးတွေဆိုတာအသာထားလိုက်ဒီမျက်လုံးဒီနှာခေါင်းဒီပါးစပ်ဒီပါးမြင်ဒီနှရွက်နဲ့မျက်နှာပြင်ဖွဲ့စည်းတိဆောက်ပုံအခြေခံသဘောတရားတူပါနဲ့တဲ့လူတွေတယောက်နဲ့တယောက်မျက်နှာချင်းချွတ်ချွတ်တူတယ်ရဲ့လို့မရှိကြဘူးအမောင်ကြီးကအမောင်ကြီးမတော့မှချွတ်ချွတ်တူတယ်ရဲ့လို့မရှိပါဘူးသိထားကြည့်ရင်ကြွေရပါလေအဲ့လိုရုပ်ဆင်းသူမြင်မျက်နှာသူမြင်တယောက်နဲ့တယောက်မတူတာဟာဒီဘဝမိဘကကျွတ်လွတ်လာမှလောက်ကြတဲ့အလုပ်တွေလောက်ကြတဲ့ကံတွေကွဲပြားသွားလို့မတူကြတာလားဆိုတော့မဟုတ်ဘူးအမိဘကကျွတ်လွတ်လာကတည်းကမျက်နှာတွေတယောက်နဲ့တယောက်မတူကြတာပါဒါဆိုရင်အဲ့ဒီလိုမျက်နှာသူမြင်တယောက်နဲ့တယောက်တစ်ခုနဲ့တစ်ခုမတူညီချောင်းအလုပ်ကိုနေရာတနေရာရမှာတော့လုပ်ခဲ့တာသိကြပြီအဲ့ဒီနေရာဟာအတိတ်ဘဝပဲမနေ့ကဆိုတာရှိရင်မနေ့ထံဆိုတာရှိတယ်လို့အတိတ်ဘဝဆိုတာရှိရင်လေအနာဂတ်ဘဝဆိုတာရှိတယ်အဲ့ဒီတော့နေလူသားတွေတယောက်နဲ့တယောက်ကြိုးပြီးမတူတာကိုကြည့်ပြီးတော့ကံနဲ့ကံရဲ့အကျိုးဆိုတာရှိတယ်ယုံလေးရဲ့ကံနဲ့ကံရဲ့အကျိုးဆိုတာရှိတဲ့အတွက်ရှင်းဘဝနောက်ဘဝဆိုတာလည်းရှိတယ်ယုံလေးရဲ့ ਨੇ ရှင်းရှင်းပြတော့ညာလေးပြောတာသိမှန်တာပဲဟုတ်တယ်ကံနဲ့ကံရဲ့အကျိုးရှိတယ်ရှင်းဘဝနောက်ဘဝရှိတယ် ਨੇ ယုံတာလေးကယုံမသွားဘူးလားပညာဟောရဲ့ရှင်းပြမှုပညာဟောရဲ့သဘောထားကြီးမှုကြောင့်ယုံတရားလေးကယုံသွားတာပါပညာဟောရဲ့အကူကြီးနဲ့ယုံတရားလေးကယုံသိယုံထက်တဲ့ယန္တာသုံးပါးကံကံရဲ့ကျိုးရှင်းဘဝနောက်ကယုံပြီလဲဆိုရောဟုတ်လေသလားမဟုတ်လေသလားမှန်လေသလားမမှန်လေသလားဆိုတဲ့ယုံမှတန်မြတ်ရည်ကင်းပြောက်သွားပါလေယုံမှတန်မြတ်ရည်ကင်းပြောက်သွားပြီဆိုတာနဲ့လောဘဒေါသစတဲ့ကိလေသာတွေလည်းနိဝရဏတွေလည်းအတိုင်းတာအာသ
ို့တိုင်းတန်တဲ့သူကင်းပြောက်သွားပါလေကိလေသာတရားတွေနိဗ္ဗာန်တရားတွေကင်းပြောက်သွားတဲ့အတွက်စိတ်ဟာကြည်သွားပါလေရှင်တရာလေးကြောင့်ကြည်တရာလေးဖြစ်သွားတာပါလောကမှာတရားနဲ့တရားပေါင်းနေဆက်ဆံကြတယ်သူ့ဘောမယုံပါဘူးဆိုရင်သူ့ဘောမှာစိတ်ကြည်ရတာမကြည်တော့ဘူးဒီလိုဝင်ယုံရတဲ့လူပဲဆိုမှသူ့ဘောမှာစိတ်ကြည်တာအဲ့ဒီလိုပဲယုံတဲ့သဘောတရားလေးဖြစ်မှကြည်တဲ့သဘောတရားလေးလည်းဖြစ်လာတာယုံနာပြီးမှကြည်တယ်ဆိုလို့ဆိုရပေမဲ့တပြိုင်တည်းပါပဲယုံပြီဆိုတာနဲ့တပြိုင်တည်းကြည်တော့တာပါပဲကြည်ပြီဆိုတဲ့တပိုင်းနဲ့လေပို့ပြီးတော့ယုံတော့တာပဲယုံလို့လေကြည်တယ်ကြည်လို့လေပို့ယုံပါတယ်ယုံလို့ကြည်သွားတဲ့တရားတရားလေးကိုမြတ်စွာဘုရားရှင်ကစัจ Java ရဲ့ဗရမယရဏာနဲ့ဥပမာပေးထားပါတယ်စัจ Java ရဲ့ဗရမယရဏာကိုရှင်တော်အနေနဲ့ရေမောရေညှိတွေနဲ့နောက်ဆက်တိုင်းနောက်နေတဲ့ရေတွေထည့်လိုက်မယ်ဆိုရင်ရှင်တော်အနေနဲ့တွေကအောက်ကိုထိုင်ကြသွားတယ်ရေမောရေညှိတွေကဘေးကိုရှဲပြီးတော့ကင်းကြောက်သွားတယ်နောက်နေတဲ့ရေဟာကြည်ရင်တိုင်းကြည်သွားပါလေစัจ Java ရဲ့ဗရမယရဏဟာနောက်နေတဲ့ရေကိုကြည်စေနိုင်တယ်လို့တရားတရားဟာလည်းနောက်နေတဲ့စိတ်ကိုကြည်စေနိုင်ပါလေစိတ်ဘလောက်ပဲနောက်နေနောက်နေအဲ့ဒီနောက်နေတဲ့စိတ်ထဲတရားတရားလေးထည့်လိုက်ပြီးတရားတရားလေးဝင်သွားပြီဆိုတာနဲ့တပြိုင်တည်းစိတ်မဲ့စိတ်ရိုင်းလို့ခေါ်တဲ့ကိရိတာရှင်တို့အနေနဲ့တည်းကအောက်ကိုထိုင်ကြသွားတယ်ကုသိုလ်စိတ်ကိုပိတ်ဆို့တတ်တဲ့စိတ်ကိုစိတ်ညစ်လို့ခေါ်တဲ့နိဝရဏရှင်မောရည်ညိတွေကဘေးကိုရှဲပြီးတော့ကင်းပြောက်သွားတယ်။နောက်နေတဲ့စိတ်ဟာကြည်ရင်တိုင်းကြည်သွားပါတယ်။ကိုယ်ကလည်းပြောမယ်ဆိုရင်ကြောက်ချင်လို့ခပေါင်းရည်ကြီးစေးလို့လို့ပေါ့။နောက်နေတဲ့ရည်တွေကြောက်ချင်လေးထည့်လိုက်မယ်ခပေါင်းရည်ကြီးစေးလေးထည့်လိုက်မယ်ဆိုရင်နောက်နေတဲ့ရည်ကြည်သွားတာပဲ။စိတ်ထဲမှာတရားတရားလေးဝင်သွားပြီဆိုရင်လည်းစိတ်ဟာကြည်ရင်တိုင်းကြည်သွားပါတယ်။စိတ်ထဲမှာတရားတရားလေးဝင်သွားနောက်နေတဲ့စိတ်ကြည်သွားတယ်။ပူနေတဲ့စိတ်အေးသွားတယ်။မဲနေတဲ့စိတ်ဖြူသွားတယ်ညစ်နေတဲ့စိတ်တန့်သွားတယ်ယုံနေတဲ့စိတ်မြတ်သွားတယ်နေနေတဲ့စိတ်မြင့်သွားတယ်ဆိုးနေတဲ့စိတ်ကောင်းသွားတယ်ဒါကြောင့်ဆိုလဲပါတတ္တာရှိလင်စိတ်ကြည်လင်ပျော်ရွှင်တောက်ပါသည်တတ္တာရှိလင်စိတ်ကြည်လင်ပျော်ရွှင်တောက်ပါသည်တတရှိလင်စိတ်ကြည်လင်ပျော်ရွှင်တောက်ပါသည်စိတ်ကလေးကကြည်တယ်ပျော်တယ်ပြီးတော့လေတောက်ပါလာတယ်စัจ Java ရဲ့ဗရမယရဏဟာနောက်နေတဲ့ရေကိုသာကြည်စေနိုင်တာမဟုတ်ပါဘူး။ပတ်ဝန်းကျင်ကိုလည်းထွန်းလင်းတောက်ပစေနိုင်တယ်။ညမှောင်မှောင်ချိန်တိုင်နည်းမြင့်တစ်ခုပေါ်မှာစัจ Java ရဲ့ဗရမယရဏတင်ထားလိုက်လို့ရှိရင်ပတ်ဝန်းကျင်ဆယ်ပိုင်းပတ်လည်းနေထွက်သလိုကိုလင်းချင်တောက်ပသွားတယ်။အဲ့ဒီတော့ပဲစိတ်မှသရာတရားလေးဝင်သွားပြီစိတ်မှသရာတရားလေးကိန်းသွားပြီဆိုရင်စိတ်ကလေးတောက်ပသွားတယ်။သရာတရားရှိတဲ့စိတ်ဟာတောက်ပါတယ်အဲ့ဒီသရတရားရှိလို့စိတ်ကလေးတောက်ပါတဲ့ခါမှာအဲ့ဒီစိတ်တည်နေတဲ့နှလုံးသားလေတောက်ပါတယ်အဲ့ဒီနှလုံးသားတည်နေတဲ့နှလုံးသားလေတောက်ပါတယ်အဲ့ဒီနှလုံးသားတည်နေတဲ့ရုပ်ခန္ဓာတစ်ခုလုံးလေတောက်ပါတယ်သရတရားတွေကရှိသွားပြီဆိုရင်စိတ်ရောကိုယ်ရောရုပ်ရောနာမ်ရောတောက်ပါသွားပါတယ်ဒါကြောင့်ဉာဏ်ကဏ္ဍမှာယာကဆက်ရှိတဲ့လူရဲ့သွေးကဘာအယောင်ဒေါသဆက်ရှိတဲ့လူရဲ့သွေးကဘာအယောင်လို့သွေးနဲ့သွေးအယောင်နဲ့ဇရိုက်နဲ့တွဲဆက်ညွှန်ပြထားတဲ့နေရာမှာသရဆက်ရှိတဲ့ပုဂ္ဂိုလ်တရာတရားအားကောင်းတဲ့ပုဂ္ဂိုလ်ရဲ့သွေးအယောင်ဟာရွှေဝါယောင်နဲ့သွေးအယောင်မှန်တမ်းကတော့အနီယောင်ပါပဲသွေးရဲ့ပင်ကိုအယောင်ကတော့အနီယောင်ပါပဲတရာတရားရှိတဲ့လူရဲ့ပုဂ္ဂိုလ်တရာတရားရှိတဲ့ပုဂ္ဂိုလ်ရဲ့သွေးအယောင်ကရွှေဝါယောင်ဆိုလို့ဝါထိန်ဝါချိတ်နေတာပြောတာမဟုတ်ဘူးသွေးရဲ့ပင်ကိုအယောင်ကအနီယောင်ပဲဒါပေမဲ့တရာတရားရဲ့အရှိန်ဝါတွေနှုံးမွနေတော့ရွှေဝါယောင်တန့်ပါနေတယ်မနေ့ခဏနိုင်ပဲ၈နိုင်ပြီ၉နိုင်ပြီလောက်နေရောင်ကြီးလူလူလေးထိုးနေတဲ့အချိန်တစ်မြင်ပန်းမင်းကြီးလှမ်းကြည့်လိုက်ပေါ့တိရွယ်ကလေးတွေပန်းမွန်လေးတွေလှမ်းကြည့်လိုက်ပေါ့တိရွယ်လေးရဲ့ပင်ကိုယ်ရောင်ကတော့အစိမ်းရောင်ပဲဒါပေမဲ့နေရောင်ကြီးလေးထိုးထားတော့အဲ့ဒီအစိမ်းရောင်လေးကရွှေဝါရောင်တောက်နေတယ်ပန်းမွန်လေးကတော့အနီရောင်ပဲအဲ့ဒီအနီရောင်လေးမှာနေရောင်ကြီးလေးထိုးထားတော့အဲ့ဒီအနီရောင်လေးမှာကိုယ်ကရွှေဝါရောင်တောက်ပါနေတယ်နေကြီးမှာရွှေကြီးလောင်ငါတို့စာသင်ရောင်ဆိုတာလို့ပေါ့
ကျောင်းရဲ့အယောင်ကတော့သူ့အယောင်နဲ့သူရှိတာပဲဒါပေမဲ့နေအောင်ကြီးလေးထိုးထားတော့စာသင်ကျောင်းရဲ့အယောင်လေးကရွှေရောင်တောင့်နေတာတိရွတ်တို့မမွန်းတို့မှလည်းသူ့အယောင်နဲ့သူရှိပြီးသားဒါပေမဲ့နေအောင်ကြီးထိုးထားတဲ့အတွက်ရွှေရောင်တောင့်နေတယ်အဲ့ဒီလိုပဲဗာဇရိုက်ရှိတဲ့လူရဲ့သွေးပဲဖြစ်ဖြစ်အခြေခံအယောင်ကတော့အနီအောင်ပါပဲတရာဇဲရှိတဲ့လူရဲ့တရာဇဲရှိတဲ့လူရဲ့သွေးပင်ကိုအယောင်ကလည်းအနီအောင်ပဲဒါပေမဲ့အဲ့ဒီအနီအောင်လေးမှတရားတရားဆိုတဲ့နေအောင်ကြီးလေးထိုးထားလိုက်တဲ့အတွက်အနီရောင်လေးကိုကရွှေဝါရောင်တောက်နေတာဒါကြောင့်တရာဆက်ရှိတဲ့ပုဂ္ဂိုလ်ရဲ့သွေးရောင်မှာရွှေဝါရောင်လို့ပြောတာပါသွေးတွေရွှေဝါရောင်တောက်တာမဟုတ်ဘူးပေါ့ဒီသွေးလှည့်ပတ်နေတဲ့ရုပ်ခန္ဓာကြီးတစ်ခုလုံးလည်းရွှေဝါရောင်တောက်ပါသွားတာပေါ့ဒီလိုပြောလို့အသားမဲတဲ့လူတွေအသားညိုတဲ့လူတွေတရာတရားမရှိလို့ဆိုလိုတာမဟုတ်ဘူးနော်သူ့ရဲ့ပင်ကိုယ်အသားကမဲခြင်းမဲမဲညိုခြင်းညိုမဲနှီးခြင်းနှီးမဲဒါပေမဲ့တရာတရားအကောင်းရင်မဲလေးပဲမဲတောက်တောက်ပေါ့တောက်တောက်ဆိုရင်တောက်ပါတာပြောတာနော်ညိုတော့လည်းပဲလူရဲ့ပင်ကိုယ်အသားရောင်ကမဲခြင်းမဲမဲညိုခြင်းညိုမဲနှီးခြင်းနှီးမဲဝါခြင်းဝါမဲဒါပေမဲ့သရတရားနှွမ်းမှုနေတဲ့အချိန်မှာသရတရားနှွမ်းမှုနေတဲ့ပုဂ္ဂိုလ်ရဲ့အသားရောင်ကမဲရင်လည်းမဲတောက်တောက်ပေါ့ညိုရင်လည်းညိုတောက်တောက်ပေါ့နှီးရင်လည်းနှီးတောက်တောက်ဝါရင်လည်းဝါတောက်တောက်တောက်ပါတာကိုပြောတာနော်မဲတော့မဲတယ်ယူတော့ယူတယ်ဒါပေမဲ့အဲ့ဒီအမဲအဲ့ဒီအညိုရဲ့အပေါ်မှာတောက်ပါတဲ့အယောင်လေးရှိနေတယ်တနည်းပြောတော့မဲပေမဲ့ဝင်းဝင်းလက်လက်ကလေးမဲတာပေါ့ညိုလည်းပဲဝင်းဝင်းလက်လက်ကလေးညိုတာဖြူလည်းပဲဝင်းဝင်းလက်လက်ကလေးဖြူတယ်နှီးလည်းပဲဝင်းဝင်းလက်လက်ကလေးနှီးတယ်ဒါရဆဲရှိတဲ့ပုဂ္ဂိုလ်ရဲ့သွေးအယောင်ဟာရှင်ဝါယောင်အယောင်နဲ့ရှင်ဝါယောင်တောက်မြင်လားဆိုတော့မဟုတ်သွေးအားကလည်းပြည့်ဝနေတယ်သူစတဲ့သွေးပေါင်ကြီးဟာပုံမှန်အားဖြင့်ဆိုရင်အကြဘက်မှာပဲအငြင်းတန်းရှိတယ်။ဘယ်အချိန်မှတန်းတန်းနဲ့လဲပေါ်သွေးက100အောက်သွေးက60ပေါ်သွေးက105အောက်သွေးက65သူရအရင်အကောင်ဆုံးအချိန်တောင်မှပေါ်သွေးက110အောက်သွေးက80မင်းကဦးစင်းရဲ့ညီရင်ငယ်ဆုံးဆရာမသွေးပေါင်တန်းတဲ့ကောပေါ်သွေးက100အောက်သွေးက60ပဲရှိသွေးပေါင်ကြီးဟာအငြင်းတန်းအကြဘက်မှာပဲရှိပါတယ်ဒါပေမဲ့လေးလာတဲ့ချိန်ဦးစင်းတို့ကသွေးထူတော့သွေးလူကန်ဤသွေးလူပံမှာသွေးပေါင်ချိန်လိုက်ပြီဆိုရင်သွေးဖိအားကအပေါ်သွေး120အောက်သွေး80အမြဲတမ်းပြည့်ဝနေတယ်ပုံမှန်ချိန်မှာမပြည့်တဲ့သွေးပေါင်ကြီးဟာသွေးလူကန်ဤချိန်သွေးလူနေစေအချိန်မှာပုံမှန်အတိုင်းပြည့်နေတာဟာတရားတရားရဲ့အစွမ်းတတိပဲလို့ဦးစင်းတို့တော့ယုံကြည်ပါတယ်တရားတရားခေါင်းတက်ပြီးပြောတာပေါ့တရားတရားနဲ့မကဘူးပေါ့သွေးလူခံမဲ့လူနာလေးပုံမှန်ထားရှိတဲ့မေတ္တာရဲ့အစွမ်းတတ္တိလည်းပါမှာပေါ့ဒါပေမဲ့အဲ့ဒီသွေးလူခံမဲ့လူနာတွေပေါ်မှာထားရှိတဲ့မေတ္တာကရုဏာဆိုတာကတရားတရားပေါ်မှာခြေခံပြီးတော့မှပေါက်ခွာလာတာဒါကြောင့်ခြေခံအဖြစ်ကတော့ဗာလေတရားတရားပဲဒါကြောင့်တရားတရားဟာကြည်စေတဲ့လက္ခဏာလည်းရှိတယ်တောက်ပစေတဲ့လက္ခဏာလည်းရှိတယ်ဒါကြောင့်ဆံပုလေးပြန်ဆိုပေါ့တတ္တာရှိတယ်တတ္တာရှိတယ်စိတ်ကြီးတယ်တရားတရားသာရှိနေမယ်တရားတရားသာအားကောင်းနေမယ်ဆိုရင်စိတ်ကလေးလေးကြည်ပါတယ်စိတ်ကလေးလေးတောက်ပါပါတယ်စိတ်ကြည်တာနဲ့အမြန်ရုပ်လေးလေးပဲကြည်ပါတယ်စိတ်တောက်ပါတာနဲ့အမြန်ရုပ်လေးပဲတောက်ပါပါတယ်တရားဘာဝနာလို့15မိနစ်နိုင်ွယ်တနားကြီးတရားအားရပါရထိုင်ပြီးတဲ့အချိန်ဓမ္မမို့တရားတစ်ခွေဖွင့်တရားနာပြီးတဲ့အချိန်အခုလို့အရှင်လက်လက်ဟောတဲ့တရားလေးပဲအရှင်လက်လက်လာပြီးတော့တရားနာပြီးတဲ့အချိန်ကုသိုလ်ကောင်းမှုတစ်ခုခုကိုကြီးကြီးကျယ်ကျယ်အချူတောင်းကြဆိုင်ပြီးတော့လှုပ်ပြီးတဲ့အချိန်လေးမှာကို့အသားရောင်လေးကိုပြန်ကြည့်တယ်ဝင်းလက်တောက်ပါပါနေတာတွေ့ရလိမ့်မယ်အခုတရားနာပြီးတော့အိမ်ပြန်သွားလမ်းမှာကြည့်ကြည့်ပေါ့ကို့အသားရည်လေးတောက်ပါမနေဘူးလားအခုတရားနာနေတဲ့အချိန်မှာရောတောက်ပါနေတာတချို့တရားဓမ္မတွေကပြောကြတယ်လေအရှင်ဖျားတို့တရားဟောဖို့ဘလင်မောတက်လာပြီဓမ္မတရားဟောဘလင်မောတက်လာတဲ့အချိန်တရားဟောဘလင်မောမှာထိုင်ပြီးတော့တရားဟောနေတဲ့အချိန်တပြိတည်းတည်းလှမ်းကြည့်ခါတိုင်းအချိန်နဲ့မတူအထူးကိုအသားရည်ကဝင်းလက်တောက်ပါနေတယ်တဲ့တောက်ပါမှာဘောလို့ slide ထိုးထားတာကိုလို့ slide ထိုးထားတာမတောက်ပါဘူးလားခုတရားဟောနေတဲ့ဦးစင်းအသားရောင်လည်းပဲအဲ့ဒီကလှမ်းကြည့်မတောက်ပါဘူးလားတရားတရားအားကောင်းလို့လား slide ထိုးထားလို့လားပုံမှန်မဲဆက်ဆံပါ slide လည်းထိုးထားလို့တရားတရားလည်းအားကောင်းလို့ပေါ့ဟောနေတဲ့အချိန်မှာတရားတရားတွေကတဖွာဖွာဖြစ်နေတာကိုယ်စိတ်ကိုယ်ပြန်ကြည့်
ဟောနေရင်ပြန်ကြည့်ရင်လည်းတရားတွေတော့ဖြစ်နေတာတွေ့ရမှာပဲပြန်မကြည့်ရင်လည်းကိုယ်ကိုယ်တိုင်မသိမဲ့တရားတရားတွေမေတ္တာတရားတွေကရုဏာတရားတွေအဋ္ဌဉာဏ်ပညာတရားတွေသူတော်ကောင်းတက်တွေတော့ဖြစ်နေတာဖြစ်နေတာပေါ့သူတော်ကောင်းတက်တွေအရှင်ဟောအကောင်းကောင်းအင်အားပါပါစွန့်ရည်ပြည့်ပြည့်နဲ့ဖြစ်နေတဲ့အတွက်စိတ်ကတောင့်ပစိတ်ကတောင့်ပတော့ပိသားလည်းတောင့်ပရုပ်ဆင်းလည်းတောင့်ပသွားတာခုတရားနာပိသားတွေလည်းခုပလင်မောင်းကနေလှမ်းကြည့်တာအကုန်လုံးတောင့်ပနေတာပဲမျက်စိတောင်ကြီးနေခုတရားဝဲပြီးပြန်ပါကိုသားရည်လည်းကိုပြန်ကြည့်နော်ဟုတ်ပါတယ်ဆလမီထိုးရတဲ့အချိန်မှရလည်းမဟုတ်ဦးဇင်းတို့လည်းတရားဟောတာဒီသင်္ကန်းလေးယူတရားမဟောခင်ကိုဟောမဲ့တရားတွေနှလုံးသွင်းသရာတရားတွေတဟောမှဖြစ်နေတော့သင်္ကန်းယူလိုက်တော့လက်မမို့လက်ဖြံလေးတွေမြင်သွားတာကိုသင်္ကန်းညှက်ထည့်ရတာဆိုတော့အဲ့ဒီမှာကြည့်လိုက်ရင်ပုံမှန်ချိန်ထဲဝင်းနေတာပဲအထူးသဖြင့်တော့ခုလိုတရားဝဲပြီးလို့ပြန်သွားသင်္ကန်းတွေချွေးချွေးနေတော့ချွေးချွေးနေတဲ့သင်္ကန်းကျိုးတန်းမှဖြန့်လန်းအဲ့ဒီအချိန်ကိုသားရည်ကြည့်လိုက်ခါတိုင်းထက်ပို့ပြီးတော့ဝင်းလက်တောက်ပနေတာဘာရဲ့အချိန်ဝါတွေလဲဆိုရင်တော့တရားတရားရဲ့အချိန်ဝါတွေပဲကျန်တဲ့အချိန်တော့တရားတရားမရှိလို့မဆိုလို့ဘူးနော်တရားတရားတွေကအထူးအားကောင်းနေတာပေါ့ပုံမှန်ချက်ကိုအထူးအားကောင်းနေတဲ့အချိန်မှာသွေးတွေကတောက်ပတဲ့အတွက်ရုပ်ဆင်းလည်းပဲတောက်ပလာတာပဲဒါကြောင့်မြတ်စွာဘုရားရှင်ကစัจจမင်းရဲ့ဗရမယရဏလိုကြည်လဲကြည်ကြည်နိုင်တယ်တောက်လဲတောက်ပစေနိုင်ပါတယ်မြတ်စွာဘုရားရှင်လက်ထက်တော့ကစိတ်ဓာတ်တကြွယ်ဆိုတဲ့တခါကြီးတောင်ရှိတယ်။အနာဂံဥပါဒကတခါကြီးပါ။တရားဟောကောင်းလို့လူကြောင့်ဓမ္မဂတိကတွေတွေထဲမှာတော့အသာဆုံးအမျက်ဆုံးအေတတက်ရထားတဲ့ပုဂ္ဂိုလ်။တခါတော့သူနေထိုင်တဲ့မြစ်စိကသန္ဓမျိုးကနေယူဇနာ30ခရီးဝေးတဲ့တာဝတိမျိုးဇေဒဝံเจ้าစီကိုအချက်ချမ်းရံပိဿယဟန်ရှင်လူပိဿ3000ခေါ်ပြီးတော့ဘုရားကိုခီးပြီးထွက်တယ်။လမ်းခရီးမှာစားဖို့စားရည်ရည်ခါရင်လက်စီ900နဲ့အပြည့်တင်ပြီးတော့ခီးထွက်ပါတယ်လဲနေပဲသွားတယ်ခစ်ဆိုတော့တယူဇနာကိုတရေနှုံတယူဇနာကိုတရေနှုံနဲ့ယူဇနာ30ခီးကိုရံပေါင်း30တလားကြာသွားရပါတယ်တယူဇနာရောက်ခီးတစ်ထောင်နားတိုင်းနတ်တွေကယာယီမန္တကြီးတွေထူနတ်စားဝဲနတ်တော့ဝဲနတ်ဝဲအထဲလေးနဲ့ပြုစုအခမ်းညပြုစုအခမ်းညတော့လဲပေါ်ပါလာတဲ့စားရည်ရိတ်ခါတွေလုံးဝအသုံးမပြုလိုက်ရဘူးအဲ့ဒီနဲ့တလားကြီးတာဝတိမျိုးဇေတဝန်ကြောင့်ရောက်ဇေတဝန်ကြောင့်ရောက်တော့လည်းပဲတလားလုံးလို့ဖျားမှုရှိတဲ့တန်ဃာတော်တွေဆွန့်ချက်ပြီးတော့ကတ်ဆွန့်ချက်ပြီးတော့ကတ်ပြန်တော့လည်းပဲလူတွေနဲ့တည်းလက်ဆောင်လာပေးတဲ့လက်ဆောင်ပစ္စည်းတွေနဲ့ပဲချက်ပြုတ်ပြီးတော့လှူဒန်းရတာဆိုတော့လှဲပေါ်ပါလာတဲ့စားရည်ရိတ်ခါတွေနှမ်းတစီမှအသုံးမပြုလိုက်ရဘူးဒီတိုင်းတော့ဆက်ပြီးတော့လှူနေမယ်ဆိုရင်တစ်နှစ်သားကြာမယ်10နှစ်သားကြာမယ်လှဲပေါ်ပါလာတဲ့စားရည်ရိတ်ခါတွေကုန်မှာမဟုတ်တော့ဘူးဒီတိုင်းပဲလူပြစ်ခဲ့ရမယ်ဆိုပြီးတော့လဲပေါ်ပါလာတဲ့စာရည်ရိခါဒီသင်္ကန်းအတွက်ရည်မှန်းထားတဲ့အဝတ်အထည်တွေအကုန်လုံးဒီတိုင်းပဲချပြီးတော့လူပြစ်ခဲ့တယ်လူပြစ်ခဲ့ပြီးတော့လဲခွန်ကြီးပဲပြန်တော့မလို့ပေါ့အဲ့တော့သင်ရဲ့ကံတရားဟာလဲအခွန်ကြီးပဲပြန်ပြန်မယ်ကံတရားမဟုတ်ပါဘူးလို့မပြောတော့လဲပြောတဲ့ကဲသူဖြစ်ပြီးတော့လူတွေနဲ့တွေကတင်းကားရာအသည့်ယရနာ9ပါးတင်ပေးလိုက်ကြပါတယ်အပြန်ခီးမှလည်းပဲအတော်ကြီးတော့ကလူပဲတယူဇနာအရာခီးတစ်ထောင်နားတိုင်းနားတိုင်းနဲ့နှက်တွေကယာယီမန္တကြီးတွေထိုးပြီးတော့နတ်စားဝဲနတ်တော့ဝဲနတ်ဝဲထဲတွေနဲ့ပြုအခမ်းကြကနတ်ရေကန်နဲ့ဖန်ဆင်းပေးဖို့ရေတွေဝါးတွေချိုးကြစသည်အားဖြင့်နတ်တွေရဲ့တကုန်းနဲ့ဖန်ဆင်းပေးတဲ့ပစ္စည်းဝတ္ထုတွေသုံးဆွဲပြီးတော့ပဲပြန်လာခဲ့ရတဲ့အတွက်ချောချောမုံမနဲ့ကိုမျိုးကိုရံပြန်ရောက်ပါတယ်ယရနာ9ပါးလင်းငါးရလည်းအပြည့်ပါလာတာပေါ့အဲ့ဒီဘုရားကိုခီးစဉ်ဖြစ်ပျက်ကလေးကိုကြည့်ပြီးတော့ရှင်းရှင်းအနာမြတ်စွာဘုရားရှင်ကိုမေးလျှောက်ပါတယ်မြတ်စွာဘုရားစိတ်ဓာတ်တကြွဟာမြတ်စွာဘုရားဒီဖျားဖို့လာလို့သာအခုလိုလက်ဆောင်ပဏာတိလက်သက်ပကတိနဲ့အပူဇော်ချင်းမြောက်ခံရတာလားဒါမှမဟုတ်ဘယ်တရားဘယ်ဒေတာကိုပဲသွားသွားအခုလိုလက်ဆောင်ပဏာတိလက်သက်ပကတိနဲ့အပူဇော်ချင်းမြောက်ခံရမှာလားအဲဒီလိုပြီးတော့မြတ်စွာဘုရားရှင်ကအာနန္ဒာစိတ်ဓာတ်တကြွဟာငါဘုရားစီဖျားဖို့လာလို့သာအခုလိုလက်ဆောင်ပဏာတိလက်သက်ပကတိနဲ့အပူဇော်ချင်းမြောက်ခံရတာမဟုတ်ပါဘူးဘယ်နေရာဘယ်ဒေသကိုဝဲသွားသွားစိတ်ဓာတ်တွေဟာအခုလိုပဲလက်ဆောင်ပန္နာတွေလက်သက်ပကတိနဲ့အပူဇော်အချင်းချင်းခံရမှာပါဘာလို့လဲဆိုတော့စိတ်ဓာတ်တွေဟာတရားတရားအားကောင်းလို့ပါကံရဲ့အကျိုးပေါ်မှာရောဖျားတဲ့ငါယန္တနဲ့သုံးပါအပေါ်မှာရောလောကီတရားတရားလောကုတ္တရာတရားတရားနှစ်မျိုးလုံး ਨੇ ယုံကြည်မှုရှိတယ်အဲ့ဒီလိုတရားတရားအားကောင်းတဲ့စိတ်ဓာတ်တွေဟာဘယ်နေရာဘယ်ဒေသကိုဝဲသွားသွား
အခုလိုလက်ဆောင်ပဏာတိလက်တပ်ပဂါတိနဲ့ပူဇော်ချီးမြှောက်ခံရပါမယ်အကူကြီးဆန့်ရှောက်ခံရရပါမယ်အဲ့ဒီကြောင့်ဒီပြောပြီးတော့တတောတိတိနသံပန်သောယသောဘောကသမပိတော်ရှင်ဉာဏ်ပရိပစ္စတိတထတတ်ထေဝပူဇီတော်ဂါတိတုံလေးပုံနဲ့ကြားခေါ်ပါပါလေဂါတိရဲ့အိဗေကတရားရှိတဲ့သူကိုကျင့်သီလရှိတဲ့သူအချမ်းရံပိတ်တဲ့ရှိတဲ့သူစီစဉ်ဥစ္စာရှိတဲ့သူဟာဘယ်နေရာဘယ်ဗေဒိတကိုပဲသွားပါသွားလက်ဆောင်ပဏာတိလက်တပ်ပဂါတိနဲ့ပူဇော်ချီးမြှောက်ခံရပါတယ်အကူကြီးအဆောင်ဆောင်ရှောက်ခံရပါတယ်အဲ့ဒီကာရကရကဝေနာတိအဓိပ္ပာယ်ပြန်မယ်ဆိုရင်တော့တရားတရားရှိတဲ့သူဟာကိုယ်ရဲ့သီလလည်းရှိအချမ်းရံပိဋကလည်းရှိစီစဉ်ဥစ္စာလည်းရှိတဲ့အတွက်ဘယ်နေရာဘယ်တရားကိုပဲဝဲသွားသွားလက်ဆောင်ပဏာတိလက်တပ်ပဂါတိနဲ့ပူဇော်ချီးမြှောက်ခံရပါတယ်အကူကြီးအဆောင်ရှောက်ခံရပါတယ်အဓိပ္ပာယ်နှမျိုးပြန်လို့ရပါတယ်လူရင်းကတော့တရားတရားပါပဲတရားတရားသာရှိရင်ကိုကျင့်တရားဆံဖိနေတဲ့သီလလည်းရှိတယ်တရားတရားသာရှိရင်အားလုံးပေါ်မှာမေတ္တာအပြည့်အဝနဲ့ကုသီဆံဆောက်တတ်တဲ့အတွက်အချမ်းရံပိဋကလည်းရှိပါတယ်တရားတရားသာရှိရင်စွန့်ကျဲပိကံလှူဒန်းတဲ့အတွက်စီးစင်ဥစ္စာလည်းရှိပါတယ်တရားတရားရှိတဲ့အတွက်ကုသီသီလရောအချမ်းရံပိဋကရောစီးစင်ဥစ္စာရောရှိတဲ့အတွက်ကြောင့်ဘုပဲဗေနီယံဗေဒိတာသွားတော့ဆက်ရရအစီဒီသွားပါလိမ့်မယ်ဒါကြောင့်မြတ်စွာဘုရားရှင်ကာရတော်တို့ကိုအနည်းချက်ပြောရရင်တော့တရားတရားသာရှိရင်ဘယ်နေရာသွားသွားအဆက်ဆက်အရာရာအဆင်ပြေပါလေဘယ်နေရာသွားသွားရလားဆိုတော့မဟုတ်ပါဘူးဘယ်နေရာမှာနေနေဘာလုပ်ပဲလုပ်လို့ဘယ်သူနဲ့ပဲတွေ့ဘယ်အာယုံနဲ့ပဲကြုံကြုံဘယ်ဖြစ်ဖြစ်နဲ့ပဲဆုံဆုံဘယ်အချိန်မှာဖြစ်ဖြစ်အဆက်ဆက်အရာရာအဆင်ပြေပါပါလေတရားတရားသာရှိရင်ဆက်ဆက်အရာရာအဆင်ပြေပါလေကိုယ်တိုင်တိုင်းတော့အဆက်ဆက်ရရအဆင်ပြေရရလားဒီတိုင်းတိုင်းမှာအဆင်ပြေမှုတစ်ခုခုဆိုတာကတော့ရှိစင်နေပါပဲအနည်းဆုံးအဆင်ပြေမှုတစ်ခုခုတော့မရှိဘူးလားဟောခုနကတော့အဆင်ပြေတယ်ဆိုဒီတိုင်းမှာအဆင်ပြေမှုတစ်ခုခုတော့ရှိတယ်ဒါဆိုရင်ဒါတရားတစ်ခုခုတော့ချိုးတဲ့နေတယ်ဆိုတာမထင်ရှားဘူးလားအဆက်ဆက်ရရအဆင်ပြေတယ်ဆိုရင်ဒါတရားရဲ့အဆက်ဆက်ရရရှိလို့ပေါ့အဆင်ပြေမှုတစ်ခုရှိလဲဆိုတာဒါတရားတစ်ခုချိုးတဲ့နေလို့အစံတပြတာတွေအများကြီးပဲဆိုရင်တော့တရားတရားတွေလည်းအများကြီးချွတ်တဲ့နေလို့ပေါ့ဒီနေရာမှာတရားတရားရဲ့အဓိပ္ပာယ်လေးတစ်မျိုးထပ်မှပေါ့ရှင်းပါမယ်တွေ့ကြတာတရားတရားယုံကြည်မှုတရားတရားဆိုတာယနာသုမကံငယ်ကျူရှင်းပါတော့ယုံကြည်မှုဆိုတာကတရားဆိုတဲ့ပါဠိစကားကထည့်ထွက်တဲ့အဓိပ္ပာယ်တရားတရားချင်းအတွင်းထဲမှာငိုကိုယ်နေတယ်တကယ်လက်တွေ့ဘဝထဲမှာအလုလုနေတဲ့အဓိပ္ပာယ်တကယ်လက်တွေ့အလုခွင့်မှာထင်ရှားတဲ့အဓိပ္ပာယ်ကတော့လုတ်တဲ့လုတ်ထိုက်တဲ့အလုတ်ကောင်းအလုတ်မြတ်မှန်သမျှကိုလုတ်ထင်တဲ့စိတ်ထက်တန်တာတရားတရားတရားရှင်ပြောမယ်ဆိုတော့ကုသိုလ်ကောင်းမှုမှန်သမျှကိုပြုလုပ်ခြင်းနဲ့စိတ်ထက်တန်တာတရားတရားဒီလိုရတဲ့တရားတရားအကောင်းညာပဲသူကတော့တရားတရားသိအကောင်းညာဆိုတာသူကတော့ယနာသုံးပါးကံကံရဲ့ကျိုးရှိဝါနောဘကိုသိယုံကြည်တာပဲလို့ပြောတာဟုတ်ရဲ့လားသူကတော့ကံကံရဲ့ကျိုးသိယုံကြည်တာပဲလို့ပြောတာမဟုတ်ဘူးသူကတော့တရားတရားသိအားကောင်းတာပဲဆိုတာအများအဖြစ်တော့သူကတော့အလူတန်အပေကံသိရဲ့ရောတာပဲလို့ပြောကြတာအမှန်ကတော့တရားတရားကအလူတန်အပေကံရဲ့ရောတာတခုတည်းမဟုတ်ပါဘူးလှုပ်တဲ့လှုပ်ထိုက်တဲ့အလုတ်ကောင်းအလုတ်မြတ်မှန်သမျှကိုလှုပ်ချင်တဲ့စိတ်ထက်သန်နေတာတရားတရားဘာသာရေးဆန်းဆန်းပြောမယ်ဆိုတော့ကုသိုလ်ကောင်းမှုမှန်သမျှကိုပြုလုပ်ချင်တဲ့စိတ်ထက်သန်နေတာတရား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 ဆိုတာအဲ့ဒီလိုကုသိုလ်ကောင်းမှုမှန်သမျှပြုလုပ်ခြင်းနဲ့စိတ်ထက်သန်တာကိုခေါ်တာဆိုတော့အဆက်ဆက်ရရအစင်ပြေခြင်းတရားတရားရှိရမယ်ဆိုတာအဆက်ဆက်ရရအစင်ပြေခြင်းလုတ်တဲ့လုတ်ထက်တဲ့အလုတ်ကောင်းအလုတ်မြတ်မှန်သမျှကိုလုပ်ရမယ်ကုသိုလ်ကောင်းမှုမှန်သမျှကိုလုပ်ရမယ်လို့ဆိုလိုတာကုသိုလ်ကောင်းမှုမှန်သမျှကိုလုပ်ခြင်းနဲ့စိတ်ထက်သန်တဲ့တရားတရားရှိမှအဆက်ဆက်ရရအစင်ပြေတာဒါနမှာပဲတရားတရားရှိဒါနကောင်းမှုပဲပြုနေဒါနနဲ့ပတ်သက်တဲ့ကောင်းကျိုးချမ်းသာတွေပြည့်စုံဒါနနဲ့ပတ်သက်ပြီးတော့အဆက်ဆက်အရာရာအစဉ်ပြေမှာပေါ့သီလကောင်းမှုမရှိဘူးဆိုရင်သီလကောင်းမှုရှိမှရမယ်ကောင်းကျိုးချမ်းသာတွေမရအဆက်ဆက်အရာရာအစဉ်မပြေတော့ဘူးစာဝေနေနဲ့ပတ်သက်လို့အဆက်ဆက်အရာအစဉ်ပြေခြင်းရင်ဒါနကောင်းမှုမှာတရားတရားရှိရတယ်ဒါနကောင်းမှုမှာတရားတရားရှိခဲ့ရင်ဒါနကောင်းမှုမှာတရားတရားရှိနေရင်သဝေနေရင်မှာအဆက်ဆက်အရာရာအစဉ်ပြေပါလေ။ကျမ်းမာရင်းနဲ့ပတ်သက်လို့အဆက်ဆက်အရာအစဉ်ပြေရင်သီလကောင်းမှုမှာတရားတရားရှိရပါလေ။သီလကောင်းမှုမှာတရားတရားရှိခဲ့ရင်ရှိနေရင်ကျမ်းမာရင်းနဲ့ပတ်သက်လို့အဆက်ဆက်အရာရာအစဉ်ပြေပါလေ။
စိတ်တည်းရည်ရည်နဲ့ပတ်သက်လို့ဆက်ဆက်ရရရဆင်ပြေခြင်းရင်တမထကောင်းမှုမှာတရားတရားရှိရပါတယ်တမထကောင်းမှုမှာတရားတရားရှိခဲ့ရင်ရှိနေရင်စိတ်တည်းရည်ရမှာဆက်ဆက်ရရဆင်ပြေပါတယ်စိတ်တည်းရည်ရဆိုတာကစိတ်တည်းခိုင်မာတာစိတ်တည်းတည်ငြိမ်တာစိတ်တည်းရင့်ကျက်တာကိုပြောတာပါလောကရန်အာယုန်တွေဘာနဲ့ပဲကြုံကြုံမတုံ့လုံတာစိတ်တည်းရည်ရဆင်ပြေတာပေါ့ဝန်တာလွယ်ဝန်နေလွယ်မဖြစ်တာဟာစိ
we badana kamuma, the radia shia bari. We badana kamuma, the radia shike yin shi ne yin, a de alima, nyambi yane badalu, sasa yaya, simbi bari. Dana dila damata, we badana kudu, limune, sasa biro, yolai dava. Amangara, dana dila bavana, we are. Abasayana, we are with a buddy dana, bada new modena, Damadawana, Dama, Didana, Didi, Zugama, Oyagaria, would you save a good gamu, same you luma, Radia Shiama? Good gamu, same you being as a tenanida, the Radiave, Dana Dila Nekama, Sashi, the Barami Seva, Chi, Genesi, tenanida, the Radiave, Barami Sara, looking, look at it, look on Lumia Dibu Korava, looking, look at it, look on Lumia Dibu, look at it, tenanida. ตถาเตยาเวอสัสสะยายะสิญญีญตถาเตยาชี้ยะเมสระกูปูปี้ซองเปียวไล่เมซินอสัสสะยายะสิญญีญอสัสสะยายะตถาเตยาชี้ยะเมดานะมาเลตถาเตยาชี้ยะเมตีละมาเลตถาเตยาชี้ยะเมวิยาวัสสะมาเลตถาเตยาชี้ยะเมเตยานาจินโซเรธรรมตวนะมาเลตถาเตยาชี้ยะเมเตยาฮอจินกูติถาเดเตยาอติกูเผ่นเวปี้จินโซเรธรรมเจตนามาเลตถาเตยาชี้ยะเมตถาเตยาชี้ยะเมสระกะดีเนี่ยมายุ่งจี้ยะเมโลสรุรามะหุโดอูเนาะ ဒါနမှာတရားရှိရမယ်ဆိုတာကဒီနေ့မှာယုံကြည်ရမယ်လို့ဆိုတာမဟုတ်တော့ဘူးเนาะဒါနမှာတရားရှိရမယ်ဆိုတာပြင်းချမ်းသာမယ်လို့ယုံကြည်တာကိုပြောတာမဟုတ်ဘူးလူရင်ချမ်းသာမယ်လို့ပြဿနာတန်ရာမှာချမ်းသာတယ်ပြည့်စုံတယ်လို့လည်းယုံကြည်ရတယ်ယုံကြည်တဲ့အတိုင်းလည်းဒါနကောင်းမှုပြုနေတာကိုပဲဒါနမှာတရားရှိတယ်လို့ပြောတာပါတိရောအစစရရရှင်ပြည်ရှင်အစစရရရမှာတရားတရားရှိပြီဆိုရင်အစစရရရမှာအစင်ပြေးသွားပြ
mi kudo biwa udaya dukha lumyao mi တရားတရားလေးရှိလို့ရှိရင်ကုသိုလ်ကောင်းမှုတွေအမျိုးစုံပြီးတော့ကုသိုလ်တွေပြီးွားပါတယ်ကုသိုလ်တွေပြီးွားတဲ့အတွက်လူတာတွေလည်းရပါတယ်လူတာဆိုတာကတခုတည်းရှိတာမဟုတ်ဘူးနော်ဟိုကလေးလူကျင်တဲ့တရားလေးလူကျင်တဲ့ဟိုကောင်းကျိုးချမ်းသာလေးပြည့်စုံခြင်းနဲ့ဒီကောင်းကျိုးချမ်းသာလေးပြည့်စုံခြင်းနဲ့လူတာတွေကအမျိုးမျိုးရှိတာလူတာတွေအမျိုးမျိုးဘာလူတာမဆိုရဖို့အတွက်ကုသိုလ်ကောင်းမှုကလည်းဘာကုသို
ကိုယ့်ရဲ့လူတာလေးကဒါနကောင်းမှုရှိမှရမယ်ကောင်းကြီးဌာနလေးကိုလူတာတယ်ဘာလေးဖြစ်ခြင်းနဲ့ညာလေးဖြစ်ခြင်းနဲ့အဲ့ဒီဖြစ်ခြင်းနာလေးကဒါနကောင်းမှုရှိမှရမယ်အရာအဲ့ဒါကိုမှကဒါနကောင်းမှုမရှိဘူးဒါနသရာမရှိဘူးဆိုရင်အဲ့ဒီလူတာရပါမလားမရနိုင်ဘူးကိုလိုချင်တဲ့ကောင်းကြီးဌာနကဝေယဝဆကုသိုလ်ရှိမှရမှာကိုယ့်မှာဝေယဝဆကုသိုလ်ဘာမှမရှိဘူးဆိုရင်အဲ့ဒီလူတာမရနို
ဒါနကောင်းမှုသာရှိပြီးတော့သီလကောင်းမှုမရှိဒါနတရားသာရှိပြီးတော့သီလကောင်းမှုမရှိဒါနတရားသာရှိပြီးတော့သီလတရားမရှိဘူးဆိုရင်ဒါနကြောင့်ဖြစ်လျက်ပေါ်မှာစီးစိမ်ဥစ္စာတော့ပြည့်စုံပါတယ်ဒါပေမဲ့သီလမရှိသီလတရားမရှိတဲ့အတွက်အနာရောဂါများမယ်ပစ္စည်းဥစ္စာတွေချမ်းသာကြွယ်ဝပြီးတော့အနာရောဂါများကျန်းမာရေးမကောင်းကျန်းမာရေးချို့တဲ့ကျန်းမာရေးအားနည်းနေတဲ့လူတွေဟာဒါနတရားသာရှိပြီးတော့သီလတရားမရှိခဲ
Ayu Adeshijin, Wana, Senhajin, Dukha, Chandajin, Bala, Khun Ajijin, Bidivana, Nyambinyan, Jijin, Aludana, Lidhukuramagu, Adeshi, Jamma, Sule, Jule, Bani, Dabe, Mahola. Senhajin, Jula. Hodo, Hobare, Swanli, Jule, Aludana, Lidhukuramagu, Jamare, Jule, Yarabe, Chandare, Jule, Yarabe, Nyambinyan, Jile, Jule, Yarabe, Swanure, Jule, Swanure, Kamuli, Kuga, Yadin, Yana, Swanshi, Kamuli, Kumtuk, Dolaita. Damn it, Swanure, Danali, the Kuwe, Shibiro, Janet, Dilaru, Bawanaru, Viavusar, Sare, Kudu Gamuli, Mishibusano,
တဏျာခီရေရှည်သွားတဲ့အခါမှာကောင်းကျိုးချမ်းသာတွေမပြည့်စုံနိုင်ဘူးဒါနကြောင့်စောရပရိဘာနဉာဏ်ပညာကြီးတဲ့အကျိုးရတယ်လို့ပါတယ်ဟုတ်ပါတယ်ဆွမ်းသူထားတဲ့ဒါနာတွေကြောင့်ဉာဏ်ပညာကြီးတဲ့အကျိုးလေးပေးမလို့ပါပဲအကျိုးပေးမလို့တကယ်ကြီးလုံနေတာဒါပေမဲ့ကိုကအတိတ်ဘဝတဏျာမှာသူတို့ဘာဉာဏ်ထိုင်တဲ့ပုဂ္ဂိုလ်နှိမ်ချပြီးတော့ပြောဆိုခဲ့တယ်ဒါတော့ဉာဏ်ထိုင်ရကော
ကဲ့ရဲ့ရှုံချအပြစ်ပြောခဲ့တဲ့အကုသို့မပြောတဲ့မပြောတဲ့အပြောတဲ့ဆိုတော့သီလပြတ်တယ်ပဲပြောကြပါစို့သီလဆိုတာကကိုယ်နဲ့နှုတ်ဆောင်ထိန်တာကိုနှုတ်မဆောင်ထိန်မဲနဲ့ပြောချင်တယ်လို့ပြောလိုက်တယ်ဆိုတော့သီလပြတ်သွားတာပေါ့ညံထိုင်တဲ့သူကနှိမ့်ချပြီးပြောခဲ့တဲ့သီလပြတ်အကုသို့ကြောင့်ဆွမ်းမှုတဲ့ဒါနာကောင်းမှုကြောင့်ညံပညာကြီးတဲ့အကျိုးပေးမလို့ဆိုတာဒီအကုသို့ကဝင်နှောက
ပါဘူးညာပညာကြီးတဲ့အကျိုးကိုဘာမပေးတာဘယ်သူကပေးတာလဲတိလာကြတဲ့အကုသိုလ်ကပေးတာဒါကြောင့်မလို့တန်တရားရှိရေရှည်သွားတဲ့အခါမှာဘယ်ကုသိုလ်လေးကတော့ဘယ်လိုဘယ်လိုအကျိုးတွေများပါတယ်အသင်ချိန်နန္ဒမကြီးမရနဲ့အောင်လို့ဘယ်လိုပဲပြောပြောသူ့အကြောင်းနဲ့သူ့အကျိုးရေရှည်သွားကြတဲ့အခါမှာတော့ကုသိုလ်တွေဘယ်ပေါင်းစုံတောင်းပေါင်းစုံကရှိနေမှာ ကောင်းကျိုးချမ်းသာတွေအကွက်စီတောင်းစီခြင်းနဲ့ဆိုရင်တရားတရားလေအကွက်စီတောင်းစီမှာပေါ့ဒါနာကောင်းမှုတော့ရှိပါရဲ့ကိုယ်ကကိစ္စရလေးတစ်ခုနဲ့ပတ်သက်လို့အကူကြီးလိုခြင်းနေပြီအလုပ်တစ်ခုနဲ့ပတ်သက်လို့အကူကြီးလေးလိုအပ်နေပြီဟိုလိုအကူကြီးတောင်းလဲပဲအကြောင်းမျိုးပြပြီးညင်ဒီလိုအကူကြီးတောင်းလဲပဲအကြောင်းမျိုးပြပြီးတော့ရှောင်ဖဲကိုယ်ကအတိတ်ဘဝကဝိညာဉ်ဥစ္စာကုသိုလ်မှမရှိခဲ့
kere, we are with our good machine. Go, a little bit low major, go a cacalate to cook, fish and major, go low and sana little who, cheesy major, go a jansy little who, arm young low major, go you met with a machine. Oh, go out, go with a lonely head, I've been my mama cacate, cacate, machine. The children might have a cool lonely yellow, the moon yellow, see my yellow, palomoso molly. Go you met with some time with the nigga, why go yellow? The children see my yellow. အတမေမညာလိုလဲပဲမေမေမမယုံကန်လှူရှာရတာပဲကုသိုလ်လိုလေးတခုလုံးမယ်ဆိုရင်လေတခါတည်းမေမေမဖတ်ဖတ်ကိုမောလို့ယုံကန်လှူရှာရတယ်အကျိုးဝေးတွေမကွာဘူးလားကွာတယ်အတမေမညာလိုသူလည်းပဲလှူချမ်းသာတာပဲကိုလည်းပဲလှူချမ်းသာတာပဲချမ်းသာတဲ့အကျိုးကတော့ဒါနာကြောင့်ဖြစ်တာပဲဒါပေမဲ့ဝေယဝဇ္ဇကုသိုလ်တွေရှိကြတော့ဟောလို့ကြတော့ကုညီမဲ့သူစောင့်ရှောက်မဲ့လူဝမ်းဝမ်းလဲဆိုတော့ဘာမှသိခက်ခက်
ကျိုးရကြီးနဲ့နှိမ့်ဆက်တယ်နဲ့ဖြစ်ကုန်တာသူများတွေကြတော့ကိုကြီးငါကြတော့မကူကြီးလူတွေမျက်နှာလိုက်တယ်လောကကြီးကောင်းကူမကောင်းလောကကြီးကသိမျက်နှာလိုက်တာပဲလောကကြီးမတရားဘူးနဲ့ဖြစ်မကုန်ဘူးလားအကုသိုလ်တွေထပ်တိုးကုန်တာကိုဝေယဝဆကုသိုလ်မှမရှိဝေယဝဆသဒ္ဓါတရားမှမရှိခဲ့ပဲကိုအဆဆရရရဆင်းနေခြင်းအဆဆရရသဒ္ဓါတရားရှိရမယ်ဆိုတဲ့ဇာခရယလူကိုချဲ့ထွင်ပြီးတော့သဘောပေါက်လို
ကိုယ်တော်ကောင်းမှုပြုနေစေမှာကိုကအကျိုးလေးကွာတယ်ဒါနာကောင်းမှုတစ်ခုပြုနေစေမှာလောလောဆယ်ခံစားရတဲ့အကျိုးနဲ့တရားနာတဲ့အလုပ်လုပ်နေခြင်းမှာလောလောဆယ်ခံစားရတဲ့အကျိုးတူရဲ့လားမတူဘူးတန်မြာမှာမတူတာခဏထားလိုက်လောလောဆယ်မှာကိုမတူပစ္စည်းဝိထုလေးတစ်ခုလှူလိုက်တယ်အလူကံပုဂ္ဂိုလ်လေးလူခံပြီးတော့ချမ်းသာသွားတယ်ကိုယ်တူလိုက်တဲ့လူဝိထုလေးအသုံးပြုပြီးတော့ဆက်ဆက်ရဆင်းပြေးသွားတယ
ဒါပေမဲ့ပီတိဖြစ်ရင်တသက်မျှတာမဟုတ်ဘူးတရားဘုဟုတ္တရာတွေတူးလို့တရားအသိဉာဏ်တွေတူးလို့တရားအချက်လက်တွေအများကြီးတူးွားလို့အသိဉာဏ်တွေတူးွားမနေဘူးလားတူးနေစေခိုက်တံမှာလဲဝန်တော့တဲ့အကျိုးလေးပေးနေတာတော့မှန်ပါတယ်စိတ်အကျိုးပဲပေါ့အကျိုးပဲဆိုတာကစိတ်အကျိုးပဲဘဝအကျိုးပဲလို့နှစ်မျိုးရှိတာဘူးပြုနေစေခိုက်တံနဲ့ပြုပြီးနောက်ပြန်စဉ်းစားနိုင်စိတ်မှာခံစားရတဲ့အကျိုးလေးတွေကြတော့စိ
Messine, Mendriade, Jubilee Jaro, Boa Jubilee. Erodana Gamubinism, one and one that I say Jubilee beat and money, Dabime, Erishima, Dinani, Lujaja, Shinni, the yellow, Machine. Dame Kodi had a Dana Nebadre, Bhutgali, Sansani, Menlong, Nime, Yunashi, Shunime, Senole, Tatafaga, Viva, the Nanyan, Shedaga, to find the Ganapo.
Tadama, we better not look at each other. Kanzaji to Avi. Dana the Janshi da Hoyelam. Maho, Dana the Janga, Wamia Wanda, Alugambo Guri. Those were it at GB, Wamia Wanda, Chide, Juvi. Tiana, Nidia, Major, Dina, Mugari, Dure, Juba, Shanira. Tira Tanya Maleti, Timebo, Dana Gamia, Siwosa, Dure, Ju, Tika Yamabo. Bango Turova, Pis on the G, one of Kela. တရားနာတဲ့ကုသကောင်းမှုကအကျိုးပြီးတော့အတိညာဉ်ပညာကြီးမားတဲ့အကျိုးရမယ်ဉာဏ်ဤထက်မယ်ဉာဏ်ဤကောင်းမယ်ချက်စုနှစ်ခွက်ကမိတောင်ပြီးသားဘုသူကပါဠိပြောလိုက်ပြလိုက်ဒိဗ္ဗလိတန်သဘောပေါက်တာပဲတန်နားလေတာပဲတရားနာခဲ့တဲ့ဓမ္မသဝနာကုသိုလ်ရှိခဲ့တဲ့တနည်းပြောဓမ္မသဝနာတရားလေးရှိခဲ့တော့ရှင်လျာဘုရားအဲ့ဒီတရားကအကျိုးပေးဉာဏ်သိကောင်းတာပေါ့ဉာဏ်သိထက်တာပေါ့ဘုဟုတုဒ္
တရားနာကြတဲ့ကုသိုလ်တရားနာကြတဲ့တရားတွေအားကောင်းခဲ့ရင်ဖြစ်လျာဘဝတရားဘုဟုတုတာပဲဖြစ်ဖြစ်လောကဘုဟုတုတာပဲဖြစ်ဖြစ်လိလလိုက်စားခြင်းနဲ့စိတ်တွေထက်သန်နေထက်သန်တဲ့အတိုင်းလိလလို့ဘုဟုတုတာဖြစ်เสียရတဲ့ကိုလာပြောမယ်သူကိုလာရှင်းပြမယ်သူကိုလာသတင်းပေးမယ်သူပေါ်များတယ်အဲ့လိုအဖြစ်ဓမ္မသဝနာတရားလေးကြောင့်ဖြစ်လျာဘဝဘုဟုတုတာတွေတို့အသိဉာဏ်တို့ရဲ့အကျိုးတွေမပေးဘူ
ဝါဒနာပါတဲ့ကုသိုလ်တွေတခုလုပ်နေတာဝန်ကြီးရဲ့လားလူတာဝန်မကြီးပါဘူးသူတော်ကောင်းတာဝန်မကြီးသေးပါဘူးတရားတရားတကယ်ရှိတယ်တရားတရားအစမှန်ကိန်းနေတယ်သူတော်ကောင်းတယောက်ဆိုတာကကုသိုလ်ကောင်းမှုမှန်သမျှကိုပြုလို့ခြင်းနဲ့စိတ်ထက်သန်နေရပါတယ်ကုသိုလ်ကောင်းမှုမှန်သမျှပြုခြင်းနဲ့စိတ်ထက်သန်တာကိုတရားတရားလို့ခေါ်ပါတယ်ဆိုတဲ့အဓိပ္ပာယ်ဖွင့်ဆိုချက်လေးကကုသိုလ်ဘောနဲ့ကို
ဟိုတိထာနာသုတ်တန်လို့ခေါ်တဲ့သုတ်တန်တစ်ခုမှာကြတော့မြတ်စွာဘုရားရှင်ကတရားတရားရှိတယ်လို့ရည်သေးသုံးမျိုးဟောထားပါတယ်တရားတရားရှိတယ်သူဟာတိလရှိတဲ့ယဟန်တော်တွေကိုလည်းဖွင့်ပြောခြင်းနဲ့စိတ်ရှိတယ်သူတော်ကောင်းတရားနာကြခြင်းနဲ့စိတ်ရှိတယ်စွန့်ကြဲပေးကလှူဒါန်းရတာမွေးလျော်တယ်တရားတရားရှိတဲ့ရည်သေးဘယ်နှမျိုးလဲသုံးမျိုးသုံးမျိုးပြောကြည့်ပေါ့ ၃ချက်ဆိုတော့မှတ်ရတာလွယ်ပါတယ်နော်အဲ့ဒီ၃ချက်ထက်ကတတိယချက်ဖြစ်တဲ့စွန့်ကျင်ပေးကန်လှူဒါန်းရတာမွေးလျော်တယ်ဆိုတဲ့အချက်ကိုပဲအရက်ထဲမှာကအပြောများကြတာသူကတရားတရားသိအားကောင်းတာပဲဆိုရင်သူအပေကန်သိချက်ရောတာပဲသူအစွန်အကျဲသိချက်ရောတာပဲသူသိလက်ဖွာတာပဲစသည်အားဖြင့်ပြောကြတာပေါ့အမှန်ကတော့စွန့်ကျင်ပေးကန်ကတာရက်ရောတာနဲ့လက်ဖွာတာနဲ့မတူပါဘူးနော် အဲ့တော့အလူတန်းအဘေကရေရောတာနဲ့လက်ဖွာတာနဲ့မတူပါဘူးနော်အဲ့တော့လည်းတရားတရားပါပဲတရားသူတော်ကောင်းတရားနာကြခြင်းနဲ့စိတ်ရှိတာလေတရားတရားပဲဆရာတော်တန်ဃာတော်တွေဖွင့်ပြခြင်းနဲ့စိတ်ရှိတာလေတရားတရားပါပဲဘုန်းကြီးကျောင်းသွားမှလည်းဝါသနာမပါဘူးတရားနာကိုလည်းစိတ်မဝမ်းစားဘူးလှူအပ်တန်းမှလည်းနှစ်မျိုးတုတ်လိုက်တာလွန်ရောဆိုရင်တော့ကို့မှာတရားတရားမရှိသေးဘူးလို့သာကို့မှာတရားတရားခံပါလွန်လာတယ်လို့သာဆု
ရှိတဲ့စတဲ့မျိုးတောင်ဟောထားတယ်တရားတရားရှိတဲ့ပုဂ္ဂိုလ်ကကိုကျင့်သီလနဲ့စောင့်ထိန်ပါတယ်တရားတရားရှိတဲ့ပုဂ္ဂိုလ်ကလှူဒန်းပေးကမ်းနေရာနဲ့တင်ပျော်နေတာမဟုတ်ပါဘူးသီလကောင်းမှုမှလည်းပျော်ပါတယ်ငါးပါးသီလကိုလည်းခါဝဲပစုကဲ့သို့မြေအောင်စောင့်ထိန်နေဥပုံနေတွေသုံးဖို့တနည်းငယ်နေတွေသုံးဖို့ကိုအစဉ်ပြေတဲ့နေတွေမှလည်းရှင်ပါသီလကိုးပါးသီလဆယ်ပါးသီလဥပုံသီလတွေစောင့်
တော့သူကြောက်သာပါလိမ့်မယ်ဆိုပြီးတော့ဒါနကိုပဲဆောင်ပေးသီလကိုတန်ဖို့မထားရမျိုးတရားတရားမှလုံးဝမရှိပါဘူးတချို့ကသီလဖြတ်ပြီးတော့ပစ္စည်းဥစ္စာရှာတယ်သီလဖြတ်ပြီးရတဲ့ပစ္စည်းဥစ္စာတွေနဲ့အကြီးအကျယ်လှူဒန်းနေရင်ဒါနကောင်းမှုကသိကြီးကျယ်သိညာကြလုံးတဲ့အတွက်သီလမလုံးတဲ့အကုသိုလ်လေးကသူ့အလိုလျောက်ပျောက်သွားလိမ့်မယ်လို့ထင်နေကြတာမပျောက်ပါဘူးဒါနကဒါနသူ့အကျိုးပေးပါလိမ့်မယ
တရားတရားရှိတဲ့ပုဂ္ဂိုလ်ဟာတရားဘုခုတ္တတာလေးလေ့လာလိုက်စားပါတယ်
ခုလိုတရားဝေကြီးလဲနားတယ်တရားတွေခုလေးလဲမကြမ်းမကြမ်းဖွင့်ပြီးတော့နေစင်းနေစင်းဖွင့်ပြီးတော့နားတယ်တရားစာအုပ်တွေလဲအမြဲတမ်းပြတ်ဖတ်ရှုတယ်တရားပေါ်တမန်တဲ့ပုဂ္ဂိုလ်တွေစီချင့်ကပ်ပြီးတော့မိညာနဲ့စုံစမ်းတဲ့နာယူတဲ့မှတ်သားတွေတရားတရားရှိတဲ့ပုဂ္ဂိုလ်ဟာတရားဘုဟုတုတာလေ့လာလိုက်စားပါတယ်အခုလိုသာနာတော်ကြီးနဲ့တွေ့ကြုံစုံစည်းတဲ့အခါတပည့်ညွတ်ညံတော်ကြီးနဲ့
Pari do mungkin ni, pali dah melilan hai nama siaran tangga rakyat berikan tamu, jaya jaya macam mana sahaja. Abi makan lila biru mah, ni cewa kau dah le, tiari guru, najadeh ni. Mangga rakyat anak bida di seorang, dunia khusara no. Kalau siaran tangga rakyat abi makan biru lila hari hari gu, ni cewa kau ramah gula. Tak guma khusus aja musuh no, ni lupa. ตราดยาชีเดบุกฮะไม่กังสือกังนี่เนี่ยเลยบางเดนมาเร่ไม่กังสือกังตัวเราบางบุกบุกุรีเนี่ยบางเดนเนี่ยโอ้โคดีเอาเถอะกังน่าลงนี่เลยปีนาเวสุบิโรที่เรื่องตัววอมัทฮาวาวเป็นยาชีตัวเราบางนี่เนี่ยด้วยไม่กังสือกังตัวเราบางนี่เนี่ยด้วยบางเดนโนราบาวีข้าอาลีโอซาวบ่มีอะไรนี่ไล่บางเรื่องมันสูรุบาวตราดยาชีเดบุกฮะพิโอสุสุมาญาเล่ลุยกูบาร์เร่กูเบียกูตัววากาทับยาลาเร่ กูยังนี่เนี่ยเส้นทางนี้เลยเด้อถ้าเกิดว่าพี่บีเอ็ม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 เอ็
တက်ငယ်ရွယ်ပါစေကြီးစုတင်လို့မဆုံးတော့ဘူးငါလူလူပြောရကောင်းလားငါလူလူဆရာလာလို့ကောင်းလားဆိုပြီးတော့မာနနဲ့တင်းခံနေတယ်ဆိုရင်တော့တရားတရားမရှိလို့တရားတရားအားနည်းလို့တရားတရားရှိတဲ့ပုဂ္ဂိုလ်ဟာအတူနေအတူချင်းပုဂ္ဂိုလ်သတင်းသုံးပုံပုဂ္ဂိုလ်ဓမ္မမိတ်ဆွေပုဂ္ဂိုလ်တွေအပေါ်မှာလေကုညီရိုင်းပင်တတ်ပါလေတနည်းအားဖြင့်ပြောမယ်ဆိုရင်ဝေယဝဆအလုပ်ကိုလေမွေ့လျော်ပါလေကိုယ့်ရဲ့ဓမ္မမိတ်ဆွေအချင်းချင်းရဲ့ကုသိုလ်ကိစ္စတွေမှာတရားဓမ္မကိစ္စတွေမှာကုညီဆောင်ရွက်ပေးပါလေတရားတရားရှိတဲ့ပုဂ္ဂိုလ်ဟာအစင့်မြင့်တရားတွေကိုလေလူလာပါလေကိုယ့်ရဲ့လက်ရှိကုသိုလ်ပမာဏနဲ့ကျင့်နဲ့မနေဘူးလက်ရှိကုသိုလ်ပမာဏထက်များကုသိုလ်ပမာဏတွေများတဲ့များအောင်ကျူစားတယ်ကိုယ့်ရဲ့လက်ရှိတရားအဆင့်နဲ့ကျင့်နဲ့မနေဘူးလက်ရှိတရားအဆင့်ထက်မြင့်တဲ့မြင့်အောင်ကျူစားတယ်ကိုယ့်ရဲ့လက်ရှိကုသိုလ်ပမာဏကိုယ့်ရဲ့လက်ရှိတရားအဆင့်နဲ့ရောင်ရည်တဲ့နေကျင့်နဲ့နေတာမဟုတ်ပါဘူးအတိတ်တိကုသလေသူဓမ္မေသူမြတ်စွာဘုရားကိုရတိုင်းကလည်းကုသိုလ်တရားနဲ့ပတ်သက်ရင်ဘယ်တော့မှမတင်းတိမ်နဲ့ဘယ်တော့မှမရောင်ရည်နဲ့ကုသိုလ်တွေတိုးတဲ့တိုးအောင်များတဲ့များအောင်ကျူစားရမယ်တရားတရားရှိတဲ့ပုဂ္ဂိုလ်ဟာကုသိုလ်ကိစ္စမှာဝရိယကြီးမားပါတယ်။ဒါနမှာမဟုတ်သီလမှာမဟုတ်ဝေယဝစ္စမှာမဟုတ်ဘယ်ကုသိုလ်ကိစ္စမျိုးမှာမဆိုလုံလဝရိယကြီးမားပါတယ်။ဒီခုနှစ်ချက်ကတော့အာလုံလေးလာလိုက်ကျင့်သုံးလို့လွယ်ကူပါတယ်။နောက်လေးချက်ကတော့တရားတရားရှိတဲ့ပုဂ္ဂိုလ်ဟာဇံရအောင်ကျင့်နိုင်တယ်။တရားတရားရှိတဲ့ပုဂ္ဂိုလ်ဟာပုဗ္ဗေနိဝါဒအဘိညာဉ်နဲ့အတိတ်ကိုမြင်အောင်လုပ်နိုင်တယ်။တရားတရားရှိတဲ့ပုဂ္ဂိုလ်ဟာဒိဗ္ဗစက္ခုအဘိညာဉ်နဲ့တတ္တဝရရဲ့သုတိပရိသန္တိကိုသိအောင်ကြိုးစားနိုင်တယ်။တရားတရားရှိတဲ့ပုဂ္ဂိုလ်ဟာအာတဝခယအဘိညာဉ်နဲ့လေကိရိတာအာတဝတွေကုန်ခန်းသွားအောင်အားထုတ်နိုင်ပါလေ။အာတဝခယအဘိညာဉ်ဆိုတာကတော့အရဟတမေအရဟတဖို့ကိုပြောတာပါပဲ။အရဟတမေညာအရဟတဖို့ဉာဏ်နဲ့ကိရိတာအာတဝတရားတွေကိုကုန်ခန်းအောင်အားထုတ်နိုင်ပါလေ။တရားတရားရှိတဲ့ပုဂ္ဂိုလ်ရဲ့အရည်အသွေး17မျိုးပါ။အလူအဒံအမေကံအစွန်အကျေရေရောတာတခုတည်းကိုသာတရားတရားလို့ခေါ်တာဟုတ်ရဲ့လားမဟုတ်ဘူးသီလစံဖိနာလည်းတရားတရားတရားနာတာလည်းတရားတရားဝေယဝုစလုပ်တာလည်းတရားတရားတရားဘာဝနာအားထုတ်တာလည်းတရားတရားဟိုနောက်ဆုံးယဟန္တာဖြစ်သွားတာကတရားတရားဒါကြောင့်မြတ်စွာဘုရားဟောထားတဲ့ဒီတရားတရားနဲ့ပတ်သက်တဲ့တရားတော်တွေမှန်လို့သဘောထားကြည့်မှန်ကြည့်သလိုကြည့်ပြီးတော့ငါမှဘာတရားတရားလေးလူနေသေးတယ်လေဘာတရားတရားလေးအားနေနေသေးတယ်လေအမြဲတမ်းတိုက်ဆိုင်စစ်ဆေးပြီးတော့ကိုယ့်ရဲ့လူနေတဲ့တရားတရားအမြဲတမ်းရှိနေရမှာပဲကိုယ့်ရဲ့အားနေနေတဲ့တရားတရားအားကောင်းအမြဲတမ်းလုံနေရမှာပဲတရားတရားကဘယ်ကြမ်းမှအထွတ်ထိပ်ရောက်ကြလဲဆိုရင်တော့ယဟနာဖြစ်မှာပဲ
ထွတ်ထင်ရောက်ပါလေခုနတရားတရားရှိတဲ့ဤဒီ17မျိုးထဲမှာအရဟတမေအရဟတဖို့နဲ့ကိလေသာအာသောတွေကုန်ခန်းအောင်အထုတ်နိုင်တယ်လို့ဆိုထားတာဆိုတော့အရဟတမေဉာဏ်ကိုရမယဟန္တာရှင်းမှာပဲကိုယ့်ရဲ့တရားတရားဟာအထွတ်ထင်ရောက်ပါတယ်တရားတရားစံချိန်ပြီးပါတယ်တရားတရားအရှိအသေးပြည့်ဝသွားပါတယ်တရားတရားပြည့်ပြည့်စုံသွားပါတယ်ယဟနာမဖြစ်မရှင်ကိုယ့်ကိုယ်ကိုတရားတရားအားကောင်းလာပါပြီတရားတရားအထွတ်ထိပ်ရောက်လာပါပြီလို့မထင်လိုက်ပါနဲ့ဦးမတတ်မှတ်လိုက်ပါနဲ့ဦးအဲကြောင့်ဆွေးလိုက်ပေါ့ကုသိုလ်ပြေဝတရားတရားရှိမှစိတ်ကြည်စိတ်ကြည်မှကုသိုလ်ကောင်းမှုတွေမျိုးစုံလို့ဖြစ်လို့ကုသိုလ်တွေပြေဝကုသိုလ်ပြေဝမှလူတိုင်းရနောက်ဆုံးဒုက္ခလွမြောက်ပြီတဏှာဝဆင်းရဲဒုက္ခယဟနာဖြစ်သွားပြီဆိုမှတော့တဏှာဝဆင်းရဲကနေလွမြောက်သွားပြီပေါ့ဒါပေမဲ့လို့အဲ့ဒီသဒ္ဓါတရားတွေကပုရုဇဉ်ဘဝမှာရှိနေတဲ့သဒ္ဓါတရားတွေကနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုတဲ့ဥတည်ချက်လေးတော့ရှိရမှာပေါ့နိဗ္ဗာန်ကိုဥတည်တဲ့သဒ္ဓါတရားတွေကကတဏှာဝဆင်းရဲကလွမြောက်အောင်နိဗ္ဗာန်ရောက်အောင်ပို့ပေးနိုင်တာဟုတ်တရားတရားရှိပြီးတာပဲကုသိုလ်လုပ်ပြီးနေတာပဲကုသိုလ်တွေပြည့်ဝသွားတဲ့တနေ့နိဗ္ဗာန်ရောက်လိမ့်မယ်တော့မထင်ပါနဲ့ဘဝခန္ဓာတဏှာရဲ့အပြစ်ကိုမြင်ဘဝခန္ဓာတဏှာရဲ့အပြစ်ကိုမြင်တဲ့အတွက်ဒီဘဝခန္ဓာတဏှာကိုလိုချင်တဲ့စိတ်မရှိကိုဘာပဲလုပ်လို့ကိုဘာကုသိုလ်ပဲပြုသည်မြကုသိုလ်တွေအကုန်လုံးပြုသည်မြအလုံးကောင်းအလုံးမြတ်တွေအားလုံးဟာဘဝခန္ဓာတဏှာကလွတ်မြောက်ဖို့အတွက်ပဲယုံနာခန္ဓာလုံးဝမရှိတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ပဲအဲ့ဒီလိုလေးမှန်မှန်နဲ့ဆုံးမချက်ချလိုက်ပြီဆိုရင်တော့နိဗ္ဗာန်ပစ္စယောနိဗ္ဗာန်ပစ္စယောနဲ့ဘာလို့လို့မဆိုးတောင်းမှကိုယ်လှုပ်လိုက်တဲ့မြတ်အလုကောင်းအလုမြတ်တွေကိုယ်ပြုတ်လိုက်တဲ့မြတ်ကုသိုလ်ကောင်းမှုတွေဟာနိဗ္ဗာန်ရဲ့အထောက်အပံ့ဖြစ်သွားပါလေ။ဒါပေမဲ့ထင်ရှားတဲ့အခါမျိုးတွေမှာတော့နိဗ္ဗာန်ပစ္စယောဟောတုဆိုရမှာပေါ့။ဗောဓိဉာဏ်တစ်ခုကိုရင်မှတ်ထားတယ်ဆိုလဲကိုယ်ရင်မှတ်တဲ့ဗောဓိဉာဏ်ရဲ့အထောက်အပံ့ဖြစ်ပါစေလို့ဆိုရမှာပေါ့။အခါခါတည်းကြီးဆိုနေရမယ်လို့မဆိုလို့ဘူးနော်။ကုသိုလ်ပြေဝလူတိုင်းရာဒုက္ခလွန်မြောက်မည်တရားတရားဆိုတာကုသိုလ်ကောင်းမှုမှန်တယ်များပြုလုပ်ခြင်းနဲ့စိတ်ထက်သန်တာကိုခေါ်တာအဲ့တော့ကုသိုလ်ကောင်းမှုမှန်တယ်များမှာပြုခြင်းနဲ့စိတ်ထက်သန်ပြီးတော့ကုသိုလ်ကောင်းမှုမှန်တယ်များလုံနေမှာတော့လူတားတွေလည်းအကုန်ရပြီးတော့ဒုက္ခတွေလည်းအကုန်လွတ်တာပေါ့တရားတရားရှိတဲ့လူရဲ့ကောင်းကျိုး၅မျိုးဆိုပြီးတော့လည်းမြတ်စွာဘုရားခေါ်ထားပါတယ်လောကမှာပညာရှိသူတော်ကောင်းတွေရှိကြပါတယ်အဲ့ဒီပညာရှိသူတော်ကောင်းတွေဟာမေတ္တာပို့ဆရာရှိရင်လည်းတရားတရားရှိတဲ့သူကိုပဲအရင်ဆုံးမေတ္တာပို့ကြပါတယ်ကြွရစီရရှင်လေတရားတရားရှိတဲ့သူစီကိုပဲအရင်ဆုံးကြွကြပါတယ်အလှခံစီရရှင်လေတရားတရားရှိတဲ့သူစီကပဲအရင်ဆုံးအလှခံကြပါတယ်တရားဟောစီရရှင်လေတရားတရားရှိတဲ့သူကိုပဲအရင်ဆုံးတရားဟောကြပါတယ်ပစ္စုပန်ကောင်းကျိုး၄မျိုးပါတဏှာကောင်းကျိုးတွေနဲ့ကြတော့တရားတရားရှိတဲ့လူသေလွန်သွားရင်လူပြည်နတ်ပြည်ကောင်းရာသူပ္ပိကိုပဲရောက်ရပါတယ်တရားတရားရှိတဲ့ရည်သွေးဘယ်နှမျိုးလဲအဲ့ဒီ၅မျိုးထဲမှာရှေ့လေးမျိုးကပစ္စုပန်ကောင်းကျိုး၄မျိုးရှေ့လေးမျိုးကပစ္စုပန်ကောင်းကျိုးအဲ့ဒီ၄မျိုးကလည်းအနှစ်ချုပ်လိုက်တော့ပညာရှိသူတော်ကောင်းတွေရဲ့အထူးချီးမြှောက်မှုကိုခံယူရခြင်းပဲပညာရှိသူတော်ကောင်းတွေဟာမေတ္တာကရုဏာသဘောတရားအရာတတ္တဝါအလုံးကိုဒန်းတူညီမျှချီးမြှောက်ခြင်းပေမဲ့တရားတရားရှိတဲ့သူကိုပဲချီးမြှောက်ရပါတယ်တရားတရားရှိတဲ့သူကိုပဲချီးမြှောက်ခွင့်ရပါတယ်ဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုသူဆင်းရဲတွေကိုချီးမြှောက်တဲ့နေရာမှာနာမည်ကြီးတဲ့အရှင်မဟာကသပတို့ဆိုရင်လေဆင်းရဲတဲ့လူမှန်တမ်းကိုအကုန်ချီးမြှောက်အကုန်လုံးကိုချမ်းသာစေချင်တာပေါ့မေတ္တာကရုဏာသဘောတရားကတော့ဆင်းရဲတဲ့လူမှန်တမ်းအကုန်လုံးချမ်းသာစေချင်တာပဲဒါပေမဲ့လို့အကုန်လုံးကိုချီးမြှောက်လို့မရဘူးကိုချီးမြှောက်ခြင်းတဲ့ပုဂ္ဂိုလ်ကိုချီးမြှောက်မဲ့ပုဂ္ဂိုလ်ရဲ့နှလုံးသားရဲ့တရားတရားရှိသလားမရှိဘူးလားအရင်ဆုံးလှမ်းကြည့်ရသေးတယ်တရားတရားရှိတယ်ဆိုမှချီးမြှောက်ရတယ်ရှိတယ်လည်းချီးမြှောက်လို့ရသလားဆိုတော့မရချီးမြှောက်ချိန်တန်မှချီးမြှောက်လို့ရတယ်ဟုတ်လေဒီမလေးမိပေါင်းလေတော်တဲ့သွားမကြခင်မွေကက်ခံရပြီးတော့သိအပယ်လေးဝင်ရောက်နေဆိုတာသိတယ်သိတော့သူ့စီသွားသူလေတော်တဲ့စားဖို့ယူလာတဲ့ပေါမမုံကလေးသွားလူခံမှာပဲဒါဆိုရင်တော့သိရင်တာဝရင်သာနတ်ပြည်ရောက်နိုင်တယ်ဒါပေမဲ့မိပေါင်းရဲ့နှုံးမှာတဲ့ဒါတရားရှိလားမရှိလားအရင်ဆုံးလှမ်းကြည့်လိုက်သေးတယ်ကြည့်လိုက်လို့ဒါတရားရှိတယ်ဆိုတာတွေ့တော့မှလေတော်တဲ့ဆွမ်းခန်းကြွမိပေါင်းလူတဲ့မိဘကလည်းသူစားမဲ့ပပမုံတွေအကုန်လုံးရှင်မကသဘကိုလှူလိုက်အဲ့ဒီပပမုံတွေမိဘရဲ့ရှိမှာပဲဖုံးပြီးဝမ်းမြောက်ဝမ်းသာရဖြစ်အဲ့ဒီအချိန်မှာပဲမွေးကပ်လို့သေးတာဝရင်သဏ္ဍာန်ကြီးရောက်သွားပါလေတရားတရားကိုအရင်ကြည့်ပြီးမှတရားတရားရှိမရှိအရင်ကြည့်ပြီးမှချီးမြှောက်တော်မူတာပါမောင်ပုံနာတို့
ချင်းမြောက်မယ်ဆိုတော့လေရှင်သာရိပုတ္တရာတရားတည်းရှင်းပြလှမကြည့်အောင်လားကြည့်ရတာပဲလူခန်းနဲ့ကိစ္စမှမဟုတ်ပါဘူးတရားတည်းရှင်းပြကြည့်ပြီးမှပညာရှိသူတော်ကောင်းတွေကချင်းမြောက်ကြတာပါဆရာတော်တန်ဃာတော်တချို့ရဲ့ဒကာဒကာမတချို့ပြောလို့ရှိတယ်ဒီဒကာဒကာမတွေတို့ဆရာတော်နဲ့တွေ့တာဘာမှမကြသေးပါဘူးဆရာတော်ကဘာဖြစ်လို့သူတို့ကိုဒီလောက်တောင်ဦးစားပေးနေရတာလေတို့ကဆရာနဲ့ယဉ်ကျေးနေတာကြားလ
ပြီးတော့အရေးဆိုင်နေရတာလေပို့ပြီးတော့အခွင့်အရေးပေးနေရတာလေတို့ဆရာတော်ကအသက်တွေ့ရင်အဟောင်းမိတတ်တယ်စသည်အားဖြင့်ကိုယ့်ထက်ပို့ဥစားပေးခံရတဲ့သူမကိုယ့်ထက်ပို့ပြီးတော့ဥစားပေးခံရတဲ့သူဘုံမှာမနာလို့ဖြစ်တဲ့အခါမှာတော့၎င်းဒါမှမဟုတ်အဲ့ဒီဥစားပေးခံရတဲ့သူကိုအမြင်ကက်လို့တော့၎င်းစကနာထုတ်ပြီးတော့မပြောတတ်ကြဘူးလား ပြောတတ်ကြတယ်အဲ့ဒါတရားရဲ့သဘောတဘာဝတရားရဲ့အစွမ်းတတိကိုနားမလည်လို့ပြောတာဖခင်သားတော်ဆရာတော်တန်ဃာတော်တွေဆိုတာကတရားတရားအမှုအညင်အထူးအပါကိုကြည့်ပြီးတော့ပဲချီးမြောက်ကြတာပါအရိယာရှင်များတွေယဟနာရှင်များတွေမှမဟုတ်ပါဘူးပုရုษရှင်တန်ဃာတော်တွေလည်းတရားတရားကြည့်ပြီးတော့ပဲချီးမြောက်ကြတာတရားတရားကြည့်ချီးမြောက်တယ်ဆိုလို့များများလူတွေလည်းကိုချီးမြောက်တယ်လို့ဆိုလိုတာမဟုတ်ဘူးနော်ခုနကပဲပြောခဲ့ပြီးပ
ထူရထူရမြန်မာစားစားလှူနေတာတော့မဟုတ်ဒါပေမဲ့ဝေယဝဆမန္တရာတရားရှိလို့ကိုဆရာတော်တန်ဃာတော်တွေကအထူးဥစားပေးတယ်အထူးချီးမြှောက်တယ်ကိုမြန်မာလှူတဲ့လူထက်တောင်ကိုဥစားပေးတာတွေမရှိဘူးလားရှိတယ်တရားစွာကလှူတာတခုတည်းမဟုတ်ဘူးတချို့ကြတော့ဝေယဝဆတွေမန္တရာတရားအားကောင်းလို့ချီးမြှောက်တယ်တချို့ကြတော့သီလကောင်းမှုတွေမန္တရာတရားအထူးအားကောင်းလို့တရားနာတဲ့ကိစ္စတွေတရားဘုဟုတ္တလေးလာတဲ့ကိစ္စတွေ စသည်အားဖြင့်ပေါ့တရားဘာဝနာလို့အားထုတ်တဲ့ကိစ္စတွေမှာတရားတရားအားကောင်းလို့စသည်အားဖြင့်တရားတရားအကောင်းမကောင်းကိုကြည့်ပြီးတော့ပဲချီးမြှောက်ကြတာပါပညာရှိသူတော်ကောင်းတွေရဲ့အထူးဥစားပေးချီးမြှောက်မှုကိုခံယူခြင်းနဲ့ဆိုရင်ကိုယ့်ရဲ့တရားတရားကိုမြင့်တင်ထားရုံပဲပညာရှိသူတော်ကောင်းတွေရဲ့အထူးဥစားပေးချီးမြှောက်မှုကိုခံယူရဖို့ဆိုတာတွေ့ဆုံမှုအချိန်တိုးတောင်းတာမတိုးတောင်းတာနဲ့ဘာမှမပတ်သက်ပါဘူ
ဒီနေ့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 ဒ
င်ဘာစီးပွားရေးမှာလုံးလုံးမရသလိုပဲအခြေအနေနဲ့အခွင့်အလမ်းဘလောက်ပဲကြုံကြုံတရားတရားမရှိဘူးဆိုရင်ဘာကုသိုလ်ကောင်းမှုမှမပြုတ်ရပါဘူးငွေအရင်းနှီးရှိတဲ့ပုဂ္ဂိုလ်တွေအခြေအနေတိုင်းကငွေဝင်ပေါက်ဖြစ်နေတယ်လို့တရားအရင်းနှီးရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပြက်တိုင်းကကုသိုလ်ဝင်ပေါက်ဖြစ်နေပါတယ်တရားတရားရှိတဲ့ပုဂ္ဂိုလ်တွေအချိန်တိုင်းကကုသိုလ်အချိန်နေရာတိုင်းကကုသိုလ်နေရာအလုပ်တိုင်းကကုသိုလ်အလုပ်အာယုံတိုင်းကကုသိုလ်အာယုံအဖြစ်ပြက်တိုင်းကကုသိုလ်အဖြစ်ပြက်ပဲဘယ်အဖြစ်ပြက်နဲ့ပဲကြုံကြုံတရားတရားသာရှိမယ်ဆိုရင်အဲ့ဒီအဖြစ်ပြက်ထဲကကုသိုလ်ရအောင်မယူနိုင်ဘူးလားယူနိုင်တယ်ဒါပေမဲ့တရားတသက်နဲ့ယူလို့ရသလားဆိုတော့မရဘူးပညာရဲ့အကူအညီလည်းပါမရတယ်ကိုကြုံတွေ့တဲ့အဖြစ်ပြက်ကလေးကိုဘယ်လိုနှလုံးသွင်းရမလဲဆိုတော့အသိဉာဏ်ရှိမှတရားတရားလေးကအဲ့ဒီအဖြစ်ပြက်ထဲကနေကုသိုလ်ရအောင်ယူနိုင်တာကိုတော်တော်စေလုပ်နေတဲ့အလုပ်ထဲကနေကုသိုလ်ရအောင်ဘယ်လိုယူရမလဲဆိုတာသိတဲ့အသိဉာဏ်ရှိမှအဲ့ဒီအလုပ်ထဲကနေကုသိုလ်ရအောင်ယူနိုင်တာဆိုပါရနေစဉ်နေတိုင်းကြီးကြီးငယ်ငယ်စွန့်နေကြတာပဲလေကြီးကြီးငယ်ငယ်စွန့်တဲ့အလုပ်ထဲကနေလေကုသိုလ်ယူလို့မရဘူးလားဟိုအလင်းစိတ္တမတရားမှာဟောခဲ့ပြီးသားပါကြီးကြီးစွန့်နေကိုစွန့်လိုက်တဲ့ကြီးကြီးကိုစွန့်လိုက်တဲ့မစင်းအညစ်အကြေးရေအိမ်ထဲမှာရှိတဲ့ရေအိမ်တွင်းထဲမှာရှိတဲ့ပိုးလောက်ကလေးတွေစားကြပါစေတောက်ကြပါစေညှက်တတ်ကြပါစေအရှင်ပြေကြပါစေလို့မေတ္တာစိတ်ထားလေးနဲ့နှလုံးသွင်းပြီးတော့စွန့်လိုက်မယ်ဆိုရင်ကြီးကြီးစွန့်နေရင်လည်းဒါနကုသိုလ်ဖြစ်သွားတယ်ဘာဒါနလဲတော့မစင်းအညစ်အကြေးစွန့်မေတ္တာစိတ်ထားနေတဲ့စွန့်တဲ့ဒါနကိုရှေဒါနာရှေစိတ်ရှိမှရှေတရာရှိမှရနိုင်တဲ့ဒါနမလို့ရှေဒါနာလို့ခေါ်တာနော်မစင်ဒါနာလို့အတုံးလိုက်တယ်ကြီးနာမည်တက်တော့ကောင်းပါမလားမကောင်းဘူးရှေဒါနာဆိုတော့နာမည်လေးလှတော့ပြုကျင်တဲ့စိတ်တွေမပေါ်ဘူးလားမစင်အငြိအကျေးစွန့်စားကြပါစေတောင်းကြပါစေဆိုတဲ့မေတ္တာစိတ်ထားနေတဲ့စွန့်တော့ဒါနကုသိုလ်ဖြစ်တယ်ရေငန်းထဲမှာတန်တန်ရှင်ရှင်စင်စင်ကြီးရဲ့ဖြစ်အောင်စနေကြလေးစွန့်နေဆိုရင်သီလကုသိုလ်ဖြစ်တယ်ယဟန္တာငါးရှင်တော့တိခိယတိခါဘုံနဲ့အညီပေါ့လူ
လူတွေလည်းပဲဆင်းရဲကြတဏ္ဍာရှင်ရှင်စွန့်ခဲ့ရမှာပဲကိုစွန့်ထားတဲ့မစင်ရဲ့ကြီးတဏ္ဍာရှင်ရဲ့စိတ်ကြောကလေးနောက်လူစိတ်ချမ်းသာအောင်စိတ်ကြောကလေးဆိုရင်စိတ်ကြောနေတာကဘုရားဝိသကုသူလည်းရပြီးသားပဲဟိုကိုမစွန့ခဲ့ရေငန်းနဲ့ဝန်သွားသူများစွန့်ထားတဲ့မစင်ရဲ့ကြီးဘောလုံးပေါ်နေတာတွေ့တော့ရောအဆင့်နဲ့မရှိလိုက်တာဆိုပြီးတော့ဒေါသဖြစ်မယ်ဆိုတော့အကုသူတူးမှာပေါ့ကို
တဏ္ဍာရှင်ရဲ့စေကျော်တုတ်တင်ပြလိုက်တဲ့ဝေယဝဆကုလိုရတာပေါ့ဦးဇင်းတို့ကျေးဇူးတော်ရှင်မဟာကရုဏာရှင်ရဲ့ဖျားကြီးเจ้าမှာဟိုနေရာဒီနေရာခွေးကြီးပုံလေးတွေတွေ့ပြီးဆိုရင်ဖိုးသူတော်လှမ်းခေါ်ကိုရင်လှမ်းခေါ်ဖိုးသူတော်လှဖိုးသူတော်လာဒီမှာနတ်သမီးနတ်သမီးခွေးကြီးပုံတွေဘယ်လိုပြောတာတော့နတ်သမီးလို့ပြောတာနတ်သမီးလို့ပြောရင်ဖိုးသူတော်ကသဘောပေါက်ပြီးခေါ်ပြားနဲ့ခေ
ကျုံမီခွေးကြီးကျုံတဲ့ကုသိုလ်ကြောင့်နားပေါ်ရတာနတ်သားဖြစ်မယ်နတ်သားဖြစ်တာနတ်သမီးတစ်ဖက်900ဆိုတော့ဒီခွေးကြီးပုံဒီပင်လေနတ်သမီးမဟုတ်ဘူးလားဒါကြောင့်မလို့ခွေးကြီးပုံတွေခွေးကြီးပုံလို့မပြောဘူးဒီမှာနတ်သမီးနတ်သမီးတဲ့ဒါယောနီတော်မနတိကာရသရဟာတရားရှိသူရဲ့နှလုံးသွင်းမှာဒါကြောင့်ယေင်္ဂနဲ့ဝန်တော်သူမြတ်စွန်ရတဲ့အညီကြီးတွေ့လေဝေယဝဆကုသိုလ်ပြီးတော့ရွေးခွင့်ရပ
ये गाने मसूरा ना तेरी का ना नी में ओ सारों का रो मुझे अंजाम म्यूज़ों अभी मैं खाने रो छे जुलाई जा रा खाना गुड़े जाओ तो बियां चला रो मुझे जाने रे खुमा बाहम ला रो ना सोनी रा वाला ओ डी खाना गुई ने ठीक दिन या यारी आलम ना द्वारा डी खाना गुई कूटाई गोगा ये बन ना सोनी रे अदुवा กิริยาอัญญิจิมันตะญะส่นชะပြီးတော့မူတော့မြတ်စွာဘုရားလို့အရဟံဂုဏ်တော်လေးကိုစွန့်နာလေးနဲ့တွဲပေါ်လိုက်မယ်ဆိုရင်ဗုဒ္ဓတို့တိဘာဝနာကုသိုလ်လေးတူးပြန်နေမေတ္တာပွားရင်စွန့်မယ်ဆိုရင်မေတ္တာဘာဝနာကုသိုလ်လေးတူးတယ်စွန့်ရင်စွန့်ရင်စွန့်နေနာရင်နာရင်ကျင့်ရင်ကျင့်နေစသဖြင့်စွန့်နေတဲ့အချိန်မှာဖြစ်နေတဲ့ကိုမူယာစိတ်အမူယာလေးတွေကိုတတိပဏ္ဏဤတိုင်းရှုတော့မယ်ဆိုရင်လည်းဝိပ
တမဲ့ပညာရှိမှအသိဉာဏ်ရှိမှရနိုင်တာနော်တရားတရားလေးရှိမြင်မြင်သမျှအာယုံဟာလေကုသိုလ်အာယုံပဲသိပဲကလေးကြွေတာမြင်နေဆယ်ရောက်တဲ့အရွယ်လေးကြတော့သိပဲကြွေတာလေးကြည့်ပြီးတော့တခိခိနဲ့ရီမာပေါ့လေတို့ရတာမှရီကျင်နေဆိုတာကို20ကျော်အစိမ့်ပိုင်းအရွယ်တော်တစိမ့်ဟိုင်းနေတဲ့သူတွေကြတော့သိပဲလေးကြွေတာကြည့်ပြီးတော့သိပဲကြွေတန်းကြချစ်သူချေတန်းလီလာသိပဲကြွေတယ်လေးကြည့်ပြီးတော့ပဲချစ်သူချေတန်းလီများလားနဲ့ feeling တွေဘာတွေတက်မသွားဘူးလားကြပြဆရာတယောက်တော့ကျတယ်သိပဲလေးကြွေတာကိုကလှပတဲ့ကာယံလေးတစ်ခုပေါ့မကြီးဆရာတယောက်တော့ကျတော့သိပဲလေးကြွေတာကိုကနှွဲ့နှောင်းတဲ့စုပ်ချက်ကလေးတစ်ခုပေါ့ခုနဂိတသမားတို့ကျတော့ချုံမြိတ်နဲ့လွန်မောဝယ်ကောင်းတဲ့တန်ဆန်လေးတစ်ခုပေါ့ဒါမှမဟုတ်တရားတရားရှိတဲ့ပုဂ္ဂိုလ်တရားနဲ့ပညာတရားပညာနဲ့အမြဲတမ်းအရာရာကိုကြည့်နေတဲ့ပုဂ္ဂိုလ်တို့ကြတော့သိရလေကျူရာကိုကတန်ဝေကဉာဏ်လေးဖြစ်လို့ဩငါကတော့ကစိမ့်ဆိုးနေတဲ့သိရကလေး၆သွေးသွားပြီသိပေမှာတွဲဆန်နေတဲ့သိရကလေးကျွေးကြသွားပြီဖြစ်လာတဲ့ယံမသမျှပြင်ရတာကြီးပါလားမတည်မြဲတဲ့သဘောပါလားအိဋ္ဌမမြဲခြင်းသဘောတရားသိရလေကျူရာကြီးဆင်ញံတန်ဝေကဉာဏ်ဖြစ်ပြန်ပါကသိဝေလေးကြွေးတဲ့တံဝေကဖြစ်ပျက်ကိုခြေခံပြီးတော့ယုတ်နံဖြစ်ပျက်ကိုတတိပဏဝိပဿနာဤတိုင်းဆက်ရှုလိုက်တော့ဝိပဿနာဖြစ်ပျက်ဒီမြင်အဲ့ဒီဝိပဿနာဖြစ်ပျက်မြင်တဲ့ဉာဏ်ဤအားကောင်းသွားတော့မဲ့ဉဏ်ဖူဉဏ်ဆိုင်နိဗ္ဗာန်မျက်မှောက်ပြုသိဝေကြွေတာလေးကြည့်ပြီးတော့ယဟန္တာဖြစ်ကြပစ္စေကဗုဒ္ဓဖြစ်ကြနဲ့မရှိဘူးလားသိဝေကြွေတဲ့အာယုံလေးဟာသရာပညာရှိတဲ့ပုဂ္ဂိုလ်တွေကြတော့ကုသိုလ်အာယုံတရားဓမ္မအာယုံမေဖို့အာယုံနိဗ္ဗာန်အာယုံမေဖို့ရဲ့အာယုံစေကတော့နိဗ္ဗာန်ပေါ့နော်မဉ္ဇဉ်ပူဇဉ်ရစေနိုင်လို့သိပဲကျွေးတဲ့အာယုန်လေးကမဖြစ်အာယုန်ပဲ။ဒါကြောင့်တရားတရားဟာအကောင်းဆုံးအရင်အနည်းပဲလို့ပြောတာ။ကုသိုလ်တရားတွေညာပြဖို့အတွက်လည်းတရားတရားအရင်ဒီဟာအဓိကပဲ။အတရားအရင်ဒီဘလောက်ပဲရှိရှိတရားအရင်ဒီမရှိရင်ဘာဒါနကုသိုလ်မှမဖြစ်ပါဘူး။အ
အဲ့ဒါပြရင်းနှီးမရှိပေမဲ့တရားရင်းနှီးရှိတော့ဒါနာကုသိုလ်ကြီးအကြီးကျယ်ဖြစ်တာပဲဟိုလုံကရက်နေ့စိတ်သုံးစင်လောက်ကစကိုင်းညို့မှာဥဝဲမောင်းဆိုတဲ့တခါကြီးတောင်ရှိစိုက်ကနေစားရတာပါတနေ့လုံးမှာတနေ့စားလက်လုံးမှာစိုက်ကားဆရာဆိုတော့လက်လုံးမှာလားခြေလုံးမှာလားလက်လက်လောက်မှာမှာဟိုကိုကြီးကိုကိုရအောင်မှာလေလက်လို့ခြေလုံးမှာမဆက်လွှားရတယ်တနေ့လုံးတနေ့စားစိုက်ကားသမားဘဝပါ မချမ်းသာပါဘူးအတပြာမချမ်းသာပါဘူးဒါပေမဲ့တထားချမ်းသာတယ်ခုနှစ်ရက်ရတရတပတ်ခုနှစ်ရက်ရှိတဲ့နေရာမှာ၆ရက်စိုက်ကနေနေစိုက်ကနေလို့ရတဲ့ပတ်စံတွေကလှူဖို့တန်းဖို့ဆိုပြီးတော့နေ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 စုထားတယ်စာဝန်ကြီးအကြမ်းမိုက်အတွက်ထိုက်တန်းတော့သုံးပြီးတော့လှူဖို့နေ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 စုထားတယ်ခုနှစ်ရက်မြောက်နေ့ဥပုံနေ့ဆိုရင်စိုက်ကလုံးဝမနေတော့ဘူး၆ရက်မြောက်၆ရက်လုံးလုံးစုထားတဲ့ပတ်စံလေးတွေန
အဲ့ဒါဆိုမဲ့တစီတမငါမှုဆိုရင်ကျွန်တော်တမနဲ့ရောင်းပါချက်မမဲ့တစီတကြက်ဆိုရင်ကျွန်တော်ငါမှုနဲ့ရောင်းပါတဝက်စီနဲ့ရောင်းပြီးပါကျွန်တော်စားဖို့မဟုတ်ပါဘူးသခိုင်းတောင်မကဘုန်းကြီးကြောင့်နေသီလာရှင်ကြောင့်နေစာသင်တတ်တွေရေးတာတွေတော်လှူမလို့ပါတော်လှူမလို့ဆိုတော့ခင်းနေရွေးရောင်းနေသူတွေကလည်းတဝက်စီနဲ့ရောင်းလိုက်တာပေါ့အဲ့ဒါဒီရွေးတွေဆိုင်ကနေအကြည့်တင်းသွားဆိုင်ကနေနင်းလို
ကျောင်းဆွဲဆရာဆွဲပုဂ္ဂိုလ်ဆွဲလည်းမထားပါဘူးတပတ်တစ်ကြောင်တပတ်တစ်ကြောင်အစဉ်မြဲလည်းတပတ်နှစ်ကြောင်လှည့်ပတ်ပြီးတော့လှူတာပဲကြာလာတော့အသေးရောက်တဲ့ဆိုင်တွေကပတ်စံတောင်နေရောဘူးအဝဲမောင်ကြီးကျေးဇူးကြောင့်ကျွန်တော်တို့ဂျမားတို့စကိုင်းကြောင်ထိမတက်ဖဲနဲ့ဟင်းသီးရွက်တွေအပတ်စဉ်လှူခွင့်ရတာကိုယ်တော်ဘောနဲ့ကိုသာဆိုရင်အခုလိုစာသင်တန်းတွေရိတ်တာတွေသွားပြီးတော့လှူန
ယောခဏညင်ဒီဘဏ္ဍပိဒါယူသွားနေအသေးအရွက်တွေလက်ဆောင်ပေးလိုက်ကြတယ်အဲ့ဒီပေးလိုက်တဲ့အသေးအရွက်တွေယူပြီးတော့ဦးမောင်ကြီးကစတိုင်းတောင်ဘောကခွန်ကြီးကျောင်းသေးလားရှင်ကျောင်းနေစာသင်တဲ့ရိပ်သာတွေအလှည့်ကြလိုက်ပြီးတော့လှူတော့တာပဲအတရားအရင်ကြီးမရှိပေမဲ့တရားအရင်ကြီးရှိတော့ကုသိုလ်ကောင်းမှုဒါနကုသိုလ်ကောင်းမှုတွေမတိုးဝါသွားဘူးလားတိုးဝါသွားတယ်နောက်ပိုင်းကျတော့မန္တလေးကယဟန်ကယဟန်အမအကြောင်းမကြီးတယောက်ကဦးဝင်းမောင်ရဲ့တရားတရားသိသွားတော့ချီးမြှောက်တယ်လေးနဲ့စိုက်ကားတစ်စီးလက်ဆောင်ပေးလိုက်တယ်ငကိုကတော့စိုက်ကားအငှားနင်းစားရအငှားနင်းစားစရာမလိုတော့ကိုပိုင်းစိုက်ကားနဲ့နင်းနိုင်သွားပြီနောက်ပိုင်းကျတော့စိုက်ကားတော့ကိုတိုင်းမနင်းတော့ဘူးစိုက်ကားထောင်စားတယ်စိုက်ကားတွေအများကြီးထောင်နိုင်သွားတယ်နောက်ပိုင်းကျတော့ကားတွေပါထောင်နိုင်သွားတယ်ဒါနကုသိုလ်ပစ္စုပ္ပန်မှာကိုအကျိုးပေးသွားတာပါအကျိုးပေးတာခဏထားလိုက်ပါဒါနသထာတရားလေးအားကောင်းလို့ဟင်းသီးဟိရွက်တွေလှူပုံလေးကကြီးညိုစရာမကောင်းဘူးလားကောင်းနေအတူယူရမှာနော်အခုဒီမှာလည်းပဲကံမြင့်တရားဝိရိစကျင်းပါကလေးကစိုက်ကားဆရာကြီးကတရားနာပိသက်တွေကိုလိုက်ပို့ပြီးတော့ကုသိုလ်မယူရဘူးလားသထာအရင်ကြီးရှိတော့ကုသိုလ်ကောင်းမှုတွေတိုးဝါသွားတာပေါ့သာသနာပြုတဲ့နေရာမှာလေအတ္တပြာယင်းကြီးကအဓိကမဟုတ်ပါဘူးတရားယင်းကြီးကအဓိကအတ္တပြာယင်းကြီးဘလောက်ရှိရှိတရားယင်းကြီးသာမရှိရင်သာသနာပြုအလုပ်လည်းမလုပ်နိုင်ပါဘူးသာသနာပြုတဲ့ဆရာကဘုရားအဆုံးအမပြန်ပွားအောင်လုပ်တာပါဘုရားတဲတာကြောင်းဆောက်တာတို့ဆွမ်းလောင်းတာတို့ဆိုတာကသာသနာပြုတာမဟုတ်ဘူးကုသိုလ်ပြုတာဘုရားအဆုံးအမပြန်ပွားအောင်လုပ်တာကိုသာပြန်ပွားအောင်လုပ်တာကိုမှသာသနာပြုတယ်လို့ခေါ်တာကိုဒီမကန်ကြီးအကြောင်းနဲ့ကတရားဝိတွေကျင့်ပါပြီးတော့ဘုရားဆုံးမတွေဖြန့်ဝေနေတာဟာသာသနာပြုတာပဲပေါ့ဦးဇင်းတို့တထုံကယောဒီကမှစွန့်လာကြီးဆိုတဲ့တရားတရားရှိကရင်မျိုးသားတရားကြီးပေါ့သူကတရားတရားငွေတရားနဲ့အမှန်တန်ဆင်းရဲပါတယ်ချွတ်တဲ့ပါတယ်အတပြာချွတ်တဲ့ပေမဲ့တရားမချွတ်တဲ့ကိုတရားသိချမ်းပါတယ်အထူးသဖြင့်သာသနာပြုခြင်းနဲ့စိတ်ပူပြီးတော့ထက်သန်နေဘာကြောင့်လဲဆိုတော့ခံစားချက်ရှိလို့သူဘဝဉာဏ်ကကြေရွာတွေမှာတချို့ရွာတွေဆိုရင်ရွာလုံးကျုပ်ဗုဒ္ဓဘာသာဝင်ဖြစ်ကနေတခြားဘာသာဝင်ကူးပြောင်းကုန်ကြတယ်။ဘာကြောင့်လဲဆိုတော့ရွာမှာရှိတဲ့ဆရာတော်သံဃာတော်တွေဘုန်းကြီးတွေကဘာသာရေးအဆုံးမှမပေးကြဘဲနဲ့ခြေတွေ့ကြတယ်ခြေထူကြတယ်ခြေပေးကြတယ်ခြေနဲ့ပဲတစ်ချိန်လုံးခြေနေကြတော့ရွာသူရွာသားတွေဘာသာရေးပုသူရဘာမှမရှိဘုရားအဆုံးမှတန်မှုထားရမှနားမလဲဒီတော့စာဝန်တွေကြီးကျမ်းမာကြီးနဲ့ဖြာရောက်မြူဆွဲတဲ့တခြားဘာသာတွေကူးပြောင်းသွားကြတယ်အဲ့ဒါကိုသိတော့ဘာသာရေးအဆုံးမှဖះအဆုံးမှမသိလို့သာလဲအခုလို့ဖြစ်ရတာပဲဆိုတာသိတော့ဆောလာတကဆောလာကြီးကဘာသာရေးအဆုံးမှတွေသိအောင်ဆိုပြီးတော့ဦးဇင်းတို့ထုတ်ထားတဲ့ရှင်ပါရမီလက်ကန်းစာစဉ်တရားစာကိုအသေးလေးတွေသူတတ်နိုင်တဲ့လောက်ဆဲဥတ်တန်နိုင်ဆဲဥဝဲအိုးစိတ်တန်နိုင်အိုးစိတ်ဝဲပြီးတော့တိတ်တဆင်းလိုက်ပြီးတော့ဖြန့်နေဒါလေးဖတ်ကြည့်ပါဖတ်ပြီးတော့ကျွန်တော်ပြန်ပေးပါကျွန်တော်ဘယ်နေ့ဘဲကြတော့လာယူပါမယ်
ဆင်းရဲချို့တယ်တော့လည်းပဲအပြီးမလုံနိုင်ဘူးလေခဏငါဖတ်ဖတ်ပြီးဆိုနေသွားယူပြန်တော့ယူနောက်တဲ့အိမ်ပြန်ပြီးတော့ဖြန့်ရှိတဲ့များစာအုပ်လေးတင်းတဲ့ဆင်းလိုက်ပြီးတော့ဖြန့်အဲ့ဒါဦးဇင်းတို့ကကြားတော့စာအုပ်အသေးလေးညာနေထောင်းနေချီပြီးတော့သူ့ကိုပေးစာအုပ်အကြီးကြီးလေးလည်းပေးအဲ့တော့သူကစာအုပ်လေးညာနေတိုင်းဖြန့်နိုင်သွားတာပေါ့နောက်တစ်ခါတွေ့ဘာတွေထူးကြလဲပြီးတော့ဘေရွာတော့
တရင်ကောင်းလေးတွေကြားရတယ်။အတရားချွတ်တယ်ပြီမဲ့တရားမချွတ်တော့ဖះဆုံးမှပြန်ပေါင်းအောင်လုပ်တဲ့သာသနာပြုလုပ်ငန်းအောင်မြင်ပါပါတယ်။သိမ်းပေါင်းရာထောင်ချီလှူတဲ့ပုဂ္ဂိုလ်တွေတောင်မှသူ့လိုဗုဒ္ဓဘာသာဝင်အဖြစ်စွန့်လွတ်ထားတဲ့သူတွေကိုဗုဒ္ဓဘာသာဝင်ပြန်ဖြစ်လာအောင်လုပ်နိုင်ဖို့မလွယ်ပါဘူး။အတရားချွတ်တယ်ပြီမဲ့တရားမချွတ်တော့သာသနာပြုနိုင်သွားပါတယ်။ဒါကြောင့်တရားတရားဟာအကောင်းဆုံးအရင်အနည်းလို့ပြောတာပါ။ပြန်ဆိုလိုက်ပေါ့တတားရှိရင်တရားတရားသာရှိရင်စိတ်ကလေးကြည်ပါလေစိတ်ကလေးတောက်ပါပါလေကိုယ့်ရဲ့စိတ်ကိုပြန်စိတ်ကြည့်ပေါ့ဘုရားနာမယ်တဲ့စိတ်တနေ့တနေ့စိတ်နောက်တာများလားစိတ်ကြည်တာများလားစိတ်နောက်တာများတယ်စိတ်နောက်နေတဲ့အချိန်ဟာတရားတရားမရှိတဲ့အချိန်တရားတရားအာနေနေတဲ့အချိန်ပေါ့စိတ်မှသာတရားတရားရှိရင်စိတ်ကလေးကြည်နေရမှာစိတ်နောက်နေချိန်နောက်နေစိတ်ဒီတိုင်းပြတ်မထားပဲနဲ့ကြည်လအောင်လုပ်အောင်မယ်ဘယ်လိုလုပ်အောင်လဲဆိုရင်စိတ်ထဲတရားတရားလေးထည့်လိုက်ရမှာပဲစိတ်ထဲမှာသာတရားတရားလေးဝင်သွားပြီဆိုရင်နောက်နေတဲ့စိတ်ကလေးကြည်သွားပါတယ်ခုနရှေ့မှာပြောခဲ့ပြီးပါပြီစိတ်ကြည်လို့ကုသိုလ်ကောင်းမှုတွေပြုဖြစ်သွားတယ်ယုံတရားလေးပေါင်းတော့ပညာဖို့ပေါင်းပြီးသားဖြစ်တယ်ကြည်တရားလေးပေါင်းတော့ကြည်တရားလေးကိုပေါင်းလိုက်မယ်ဆိုရင်တတိကိုလည်းပေါင်းပြီးသားဖြစ်တယ်သမာဓိကိုလည်းပေါင်းပြီးသားဖြစ်တယ်ပင်ဝရိယကိုလည်းပေါင်းမိတာဖြစ်တယ်စိတ်ကလေးကြီးနေပြီဆိုရင်တတိလေးကစိတ်ကလေးရင်းမင်းလောဆယ်လောရမယ်လို့ကဒီအလုပ်ပဲဆိုပြီးတော့ကိုလောလောဆယ်လောရမယ်အလုပ်ကလေးကိုစိတ်ရဲ့ရှေ့ခေါ်လာပြရတယ်ဇမင်ဆွဲကုတ်ဆွဲပြီးတော့ခေါ်လာပြရတယ်တမာတိလေးကတတိကလောက်ခိုင်းတဲ့အလုပ်ကလေးကိုရည်သွေးကောင်းဆုံးဖြစ်အောင်ပြီးဆိုင်ပေးတယ်ဝရိယလေးကအဲ့ဒီအလုပ်လေးကိုဆုံးခန်းနိုင်အောင်ပြီးမြောက်သွားအောင်လုပ်ပေးပါတယ်ကြည်တရာကိုပေါင်းလိုက်ရင်တတိတမာတိဝရိယကိုလည်းပေါင်းမိတာဖြစ်သွားတယ်ယုံတရနဲ့ကြည်တရနှစ်ခုလုံးပေါင်းတော့တရားကိုပေါင်းလိုက်ရင်ဝရိယသတိသမာဓိပညာကိုပေါင်းမိသားဖြစ်သွားတယ်။တရားကတစ်ဖက်ဝရိယသတိသမာဓိပညာကတစ်ဖက်လောကမှာအပေါင်းသင်မိတ်ဆွေသင်ငယ်ချင်းဘောဓာရီဆိုတာကတစ်ဖက်ကြီးဆိုင်ထိုင်သူဝကြီးရှင်ကိုဝကြီးရှင်မဟုတ်ပါဘူးသူရှင်လိုက်ကိုရှင်လိုက်သူအလှဲကိုအလှဲပဲသူရှင်တဲ့အခါရှင်ကိုရှင်တဲ့အခါရှင်အဲ့ဒီလိုပဲတရားရဲ့ဝရိယသတိသမာဓိပညာရဲ့အုပ်စုနှစ်စုကလည်းတစ်ခါတည်းရန်တရားတရားကရှင်းတယ်တစ်ခါတည်းရန်ဝရိယသတိသမာဓိပညာကရှင်းတယ်တစ်ခါတည်းရန်တရားကြောင့်ပဲဝရိယသတိသမာဓိပညာဖြစ်တယ်တစ်ခါတည်းကျတော့ဝရိယသတိသမာဓိပညာကြောင့်ပဲတရားတရားဖြစ်တယ်အလွယ်ဆုံးပြောတော့တရားတရားကြောင့်ပဲကုသိုလ်ကောင်းမှုတွေပြုဖြစ်တယ်ကုသိုလ်ကောင်းမှုတွေပြုနေမှလည်းတရားတရားဖြစ်တယ်စိတ်မှာတရားတရားလေးကင်းမဲ့နေတဲ့အချိန်တရားတရားလေးဝင်လာအောင်ဘယ်လိုလုပ်မလဲဆိုရင်တော့ကုသိုလ်ကောင်းမှုတွေပြုနေုံပဲကုသိုလ်ကောင်းမှုတွေကိုသတိသမารိဝရိယပညာနဲ့ပြုပေါ့ကိုယ့်ရဲ့အကြောင်းတစုံတရားဖြစ်ပြတဲ့ဇောနဲ့ကြောင့်စိတ်နှောင့်နေတယ်ပညာလေးကစိတ်ကလေးရေမင်းဘာကြောင့်နှောင့်နေတာမင်းဘာအာယုံကြောင့်နှောင့်နေတာဘာအဖြစ်ပြကြောင့်နှောင့်နေတာဒီအချိန်မှာစိတ်ကလေးကြည်သွားအောင်ဒါလေးလှုပ်လိုက်ပါလားဂုဏ်တော်လေးပွားလိုက်ပါလားမေတ္တာလေးပို့လိုက်ပါလားဝိနည်းထွက်လေးလေးရှုလိုက်ပါလားဒါနာလေးထလှုပ်လိုက်ပါလားဝေယဝစ္စလေးထလှုပ်လိုက်ပါလားတရားတိတ်ခွေလေးထဖွင့်နာလိုက်ပါလားစသည်အားဖြင့်ပညာလေးကလောလောဆယ်နောက်နေတဲ့စိတ်အခြေအနေနဲ့လိုက်လျောညီထွေးတဲ့ကုသိုလ်အလို့လုပ်ဖို့အကြံပေးပါတယ်။ပညာအကြံညာပေးတဲ့အလို့ကိုတတိလေးကပုံဖော်ပေးပါတယ်။တမာတိလေးကအဲ့ဒီအလို့ကလေးမှစူးစူးဆိုက်ဆိုင်ကတ်ထားပါတယ်။ဝရိယလေးကအဲ့ဒီအလို့လေးကိုပြီးဆုံးသွားအောင်လုပ်လိုက်ပါတယ်။တတိတမာတိဝရိယပညာကအလို့လို့ပြတတိတမာတိဝရိယပညာနဲ့ကုသိုလ်အလို့တစ်ခုခုကိုဖိပြီးတော့လှုပ်လိုက်မယ်ပေပြီးတော့လှုပ်လိုက်မယ်ဆိုရင်စိတ်ထဲမှာတရားတရားလေးဝင်ပြီးတော့နောက်နေတဲ့စိတ်လေးကြည်သွားပါလေစိတ်ကြည်မှကုသိုလ်ကောင်းမှုတွေပြုဖြစ်ပါတယ်ကုသိုလ်ကောင်းမှုတွေပြုနေမှလည်းစိတ်ကြည်ပါတယ်တခါတည်းစိတ်နောက်နေလို့တရားတရားအားနေနေတယ်ဆိုရင်ကုသိုလ်တစ်ခုခုထားလှုပ်လိုက်ပါတရားအတွက်အကောင်းဆုံးကတော့ဘုရားကုံတော်ပွားတဲ့ဗုဒ္ဓဘာသာတည်းပေါ့ဘုရားကုံတော်မြတ်မလို့ရိုးရိုးရှင်းရှင်းလေးပွားနေနောက်နေတဲ့စိတ်လေးတစ်ဖြည်းဖြည်းချင်းကြည်လာပါလိမ့်မယ်ဘုရားနုဒတိမှာရေလုံးမဟုတ်ပါဘူးမေတ္တာလေးပို့လဲနောက်နေတဲ့စိတ်ကြည်ပါတယ်ဝင်လေထွက်လေလေးရှုလဲနောက်နေတဲ့စိတ်ကြည်ပါတယ်တရားနာလဲနောက်နေတဲ့စိတ်ကြည်ပါတယ်အထူးသဖြင့်တော့တရားများများနာရင်သ
ဒီတရားတွေကိုတော့လာပါတယ်တရားများများအားထုတ်ရင်တရားတရားတွေထင်မြင်လာပါတယ်တရားတက်ဖို့အတွက်တရားများများနာပါတရားဆောက်များများဖတ်ပါတရားတက်ဖို့အတွက်တရားများများနာပါတရားဆောက်များများဖတ်ပါတရားတက်ဖို့အတွက်တရားများများအားထုတ်ပါတရားနာတဲ့လူကနေ့စဉ်လုပ်နေမယ်ဆိုရင်တရားတရားတွေအားကောင်းနေမှာပါတဲ့တရားနဲ့ထက်တရားတရားတရားဒီတန်လင်ကိုဘဝရဲ့အကောင်းဆုံးသောအဖို့မှဖြစ်ပါလေ တရားနာပိဒ်များအားလုံးအရဟတမေအရဟတဖြစ်နေတဲ့အသည့်ပြည့်ပြည့်စုံတဲ့တရားတရားအထွတ်ထိပ်ရောက်တဲ့တရားတရားစံချိန်မီတဲ့တရားတရားနဲ့ပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းတဲ့ဦးဇင်းတို့ရဲ့အနှိုင်းမဲ့အဖို့တရားကိုဒီနေရာမှာပဲညီကုန်းချုပ်ပါတော့မယ်တရားနာပိဒ်များအားလုံးလက်ဝှေ့ချီထားကြပါအရေးကြီးဆုံးစကားတစ်ခွန်းနဲ့တရားညီကုန်းချုပ်ပါမယ်အပမဒိနာတံပါဒိထာ အပမဒိနာမမိတ်မလျော့မပေါ်မဆပြင်းပြထက်သန်မှန်ကန်သောတတိတရားဖြင့်တံပါဒိထသီလသမာဓိပညာဥစွာသောသိခာသုံးပါးတို့ကိုကိုးစီကိုငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ပြုထားတဲ့ကုသိုလ်ကောင်းမှုတွေအာရုံပြုပြီးတော့ဆုတောင်းကြအမျှဝေကြရအောင်အားလုံးပဲလိုက်ဆိုပါဣဒံမေပုံညံဣဒံမေပုံညံနိဗ္ဗာနတ္တံဣဒံမေပုံညံပစ္စယောပစ္စယောဟောတုတရားတပည့်တော်တို့တရားတပည့်တော်တို့ရှင်ဤယခုပြုလုပ်အားထုတ်ရသောဒါနကုသုသီလကုသုဘာဝနာကုသု ဝိယဝိသကုသုဓမ္မတဝနာကုသုဓမ္မဒေသနာကုသုအသရှိသောကုသိုလ်ကောင်းမှုအစွတ်စွတ်သည်စေရေရေရာနိဗ္ဗာန်ချမ်းသာ၏အထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုတို့၏အဖို့ပါကသို့ဤပဝင်းကျင်၌ ရှိကြကုန်သောပုဂ္ဂိုလ်တတ္တဝများနှင့်တကွာဆက်ကြဝလာနန္ဒနိုင်ရှိကြကုန်သောလူနှင့်မြတ်တတ္တဝအလုံးတို့အားအမြတ်ပေးပါကုန်၏အမြတ်ရာ၍တတ္တဝအလုံးသူစိတ်နှစ်ဖြာကျမ်းမှချမ်းသာ၍ ရဟနာဘိဒ္ဓမြတ်အားလုံးကိုယ်ကို
say Napsha, Jama, Chana, Yi, Luya, Sanda, Biwa, Javazi. Thank you.